အဲ့ပရမဟောဆိုတာဒီနေ့အစာရလို့ရှင်ကိုမင်းစင်နဲ့မဆန်နေကျေးဇူးများကြီးတင်ပါတယ်အစာတော့ကောင်းနေတယ်အဲနောက်တစ်ခုကလည်းပဲလေဟိုယရဏဂရကိုလှူမဲ့ပုံစံတွေလည်းအခုလာပြီးတော့လှူကြကျွန်တော်ကတရားတွေအားလုံးပြည့်လို့ရှင်ဗမာပြည်ကျွန်တော်ပို့ပေးသူတို့ကလက်မှတ်တွေပို့ပေးပါမယ်တဲ့သူတို့ကလည်းကျေးဇူးတွေတင်လို့တော့အဲကျွန်တော်တို့ဆရာတော်တော်တို့မမျော်လင့်ပါဘူးပေါ့လေဒါမဲ့လို့တို့အဲကျွန်တော်တို့ကဆင်းရဲနဲ့အကုန်ပို့ပေးလိုက်လို့ရှင်ကျွန်တော်တို့ဒီကအပြည့်အမအတင်းကလှူတဲ့ပတ်စံနေနဲ့တို့ကအဲ့ဒီကအပြည့်အမကျန်းနေကိုခါရဲကို computerize နဲ့ပုံနှိပ်တော့မှာဆိုတော့ပြလို့ရှိရင်ကျွန်တော်ကတရားကိုတုပ်ဖူချင်းကိုကျွန်တော်ကနမူနာစာအုပ်အဲ့ဒီစာအုပ်လေးတွေကျွန်တော်ရအောင်လုပ်ပေးပါအဲ့တော့အမှတ်တရတင်ထားပေါ့နောက်တို့ကကျောဘက်မှာလည်းပဲအလှရှင်တွေကိုတွေ့ရဆိုတော့တို့လုပ်ပေးပါမယ်တဲ့တို့ကအလှပြောပါတယ်ဟုတ်ကဲ့အဲ့တော့အခုကျွန်တော်တို့ဒုတိယပိုင်းလေးနည်းနည်းပြန်ဆလိုက်ကြအောင်နော်အဲဆရာဟိုဒါလေးကနှခမ်းတက်ရုံမှာပဲအဲ့ဒီအာရမဏနဲ့အဲ့ဒါလေးကိုပြောပြီးတော့မှကျွန်တော်က apply ပြီးဒီမှာလေးကိုနည်းနည်းပြောရမှာလေဒီမှာဖော်ရများဖတ်တယ်ဆိုတော့ခုနဟိုကိုတင်ရလဲမေးတယ်အကဲတဲ့အဲ့ဒီဓမ္မတွေအကြောင်းနည်းနည်းလေးရှင်းပြပါဦးနော်ရူပတို့အရူပတို့ဘာတို့ညာတို့ဆိုတာလေးကဟုတ်ပဲဆိုကျွန်တော်ပြောပါမယ်လို့ဆိုတော့ဓမ္မတွေကကျွန်တော်၃မျိုးရှိတယ်ပေါ့နုနုပဲအော်နုနုဒါပဲထွက်အဲ့တော့ရူပဓမ္မရဲ့ကျွန်တော်အရူပရဲ့အတ္တညတာလေအရင်ကလေကျွန်တော်ရှိအတ္တညတာဆိုတော့ဗမာဖြစ်သွားတဲ့အခါမှာဒီဗမာတွေကသူတို့ဘာဖြစ်လို့ရူပဗမာလို့ခေါ်ရလဲဆိုတော့သူတို့ကကျွန်တော်တို့လိုပဲရုပ်ရည်တွေပဲကျွန်တော်တို့လိုပဲမျက်စိရှိတယ်နားရှိတယ်အဲ့ဒီနားနဲ့မျက်စိကအလွတ်လွတ်တယ်ဘာလို့ဆိုတော့မျက်စောဖျားကိုသူဖူးမြော်ကျွန်တော်မျက်စိကလွတ်လွတ်ရတယ်နားကလည်းမျက်စောဖျားတရားဟောတာကိုနားထောင်ကျွန်တော်သူတို့ကမျက်စိရှိရအရူပဆိုတော့ဒီပတာဒရုပ်တွေမရှိဘဲနဲ့နေနေတဲ့ဒီမြမာတွေသူတို့ကြတော့ရုပ်ကတော့ရှိတော့ရှိမှာပေါ့လေဒါကတော့စာထဲမှာလည်းတင်ချာမပြောတော့ဒါပေမဲ့လို့သူတို့ကဒီကျွန်တော်တို့လိုပတာဒရုပ်တွေကအလုံးမလုံးတဲ့အတွက်ကြောင့်မလို့ဖះကိုလည်းကတော့လို့မရဘူးအဲ့တော့ဒီမှာကရောက်နိုင်တဲ့ပုံကိုယ်တွေကဥဒုရှင်တွေလည်းရှိတယ်အရိယာတွေလည်းရှိဒီအတ္တညတတခုပဲသူကဥဒုရှင်တာဖြစ်တယ်သူတို့ကအတ္တညာဆိုအတ္တညာဆိုရတင်ညာဆိုစိတ်ကိုမရှိတာအဲ့တော့သူတို့မှကြတော့ယုတ်ကတော့ရှိတယ်ယုတ်ကလူသေးကြီးတွေလိုပဲအဲ့တော့ဒီလူဘဝမှာတရားထိုင်နေတဲ့တေဝရှင်ထိုင်ရကြီးနဲ့တင်ကိုမြမပြီမှာလည်းထိုင်ရကြီးပဲလဲလျောင်းနဲ့တင်ရင်လဲလဲလျောင်းနဲ့ယုတ်ကြီးနဲ့သူကယုတ်ပဲရှိတယ်နာမရှိဘူးဒါအတ္တညာတာအဲ့သူတို့တွေကဒါကဟိုတက်ပြီးတော့ကအကျင့်လွန်သွားတဲ့ပုံကိုယ်တွေဆိုတော့သူတို့ကကျွန်တော်တို့ဒီတည်ပြီးတဲ့အခါကျရင်အောက်ကိုပဲပြန်ဆင်းကြတယ်ဒီမှာကရူပဗျမနဲ့အရူပဗျမမှာနှမျိုးရှိတာပေါ့ကျွန်တော်ဥထုဇဉ်ရူပဗျမရှိလို့အရိယာလည်းရှိတယ်ကျွန်တော်ဒီမှာကြားလို့ရှိရင်လည်းဥထုဇဉ်ရှိတယ်အရူပအရိယာရှိတယ်နှမျိုးရှိတယ်ပေါ့အဲ့ဒါလေးတွေကြကြအဲ့ထမနော်နှစ်ပါသွားမယ်အဲ့တော့ဘာဖြစ်လို့သူရူပလို့ခေါ်လဲဆိုရင်နားနဲ့မျက်စိနဲ့ကသူတို့ကအလုံးလုံးတဲ့ကြောင့်သူတို့ရူပရှိတယ်လို့ခေါ်တယ်သူကအရူပအဲ့တော့တနည်းအားဖြင့်ကျွန်တော်တို့တတိယလို့ကျွန်တော်တို့ပြင်တတ္တဝါတွေကိုမြတ်စွာဘုရားဘယ်လိုပြောသလဲဆိုရင်ပြင်စာဝောကာရဘုံသာပြောတယ်တခါတည်းကြားလို့ရှိရင်ကျွန်တော်တို့စတုဝောကာရဟောဒါလေးကအခုတတိယလို့ကျွန်တော်ပြောอ่ะပြင်စာဝောကာရဆိုတာကျွန်တော်တို့ဒီခန္ဓာ၅ပါးရှိတယ်လေကျွန်တော်ကတော့ဒီလိုမှတ်ထားတယ်ယဝတာဆိုတာဒီလိုလေးသွားတယ်ဒီလိုလေးသွားတယ်ရူပခန္ဓာဝေဒနာခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝิญညာနဲ့ခန္ဓာဒီလိုလေးမှတ်ထားလို့ရှင်ဒါခန္ဓာ၅ပါးဒါရူပခန္ဓာဒီအပေါ်ကမြားကဝေနဲ့ခန္ဓာသင်ညက်ခန္ဓာဒီလိုသွားတယ်အောက်ကမြားကသင်္ခါရခန္ဓာဝิญညာနဲ့ခန္ဓာဆိုတော့ဒီဟာကနံခန္ဓာ၄မျိုးပေါ့အပေါ်မှာနှစ်ခုအောက်မှာဒါနံခန္ဓာ၄ပါးဒါယုတ်ကျွန်တော်တို့ဓမ္မမိတ်ဆွေတို့ကယုတ်တယ်လည်းရှိတယ်လေဒီမှာကျွန်တော်တို့မျက်စိနားနှာခေါင်းတွေအလုံးလုံးတို့ကြောင့်ကျွန်တော်တို့က၅မျိုးရှိတဲ့ကြောင့်ကျွန်တော်တို့ပင်စဝောကာရဘုံသာလို့ခေါ်တာစတုဝောကာရကြတော့ယုတ်မရှိဘူးဆိုတော့အရူပဘုံတွေကြတော့ဒီယုတ်မရှိတော့ဆိုတော့ဒီက၄ခုပဲရှိတော့သူတို့ကိုစတုဝောကာရဘုံသာလို့ခေါ်တာဟောအဲ့ဒါနဲ့ပတ်သက်လို့တခုတတိယလို့ကျွန်တော်တို့ခဏခဏမေးကြတယ်ပါဏာတိပါဒဝေရမိတိခါရံတမာတိယာမိတတ္တဝါတွေကိုတတ်တို့ရှိရင်မရဲကြတဲ့ဆိုတော့ဆရာဝန်တွေကတဲ့လူနာတွေကိုအန်တီဘိုတစ်တွေပေးတဲ့အခါကျတော့
ဒီဟလာနတ်ဒီအဆုတ်မှာယောဂါကြီးရှိနေခါကျတော့ပိုးတွေနဲ့တောင်းဆိုတော့ခါပြေးလိုက်တဲ့ခါကျတော့ပိုးတွေကမီလီယံနဲ့ချီပြေးတေတော့ဆရာဝန်တွေပါဏာတိပါဒကမကြဘူးလားတဲ့အဲ့ဒါကိုမေးလို့ရှိကြတယ်မေးတဲ့ခါကျတော့လေဖြေတဲ့ဥစ္စာတွေကအဖြေတွေကတချို့လူတွေကအဲဖြေကြတယ်တို့ရရင်တိတ်ပြီးတော့ခြေနဲ့နာမရှိကြအောင်အဲ့တော့ကျွန်တော်တို့ဖြေတဲ့နည်းလေးတော့ရှိတယ်ပိစဝါကာရဘုံသားစုဝါကာရဘုံသားဆိုတော့ကသူတို့ကကိုင်လို့တွေ့လို့ရတာပေါ့ဒီကျွန်တော်တို့လိုကိုခန္ဓာရှိတယ်ဆိုတော့ဒီလိုပိစဝါကာရဘုံသားစုဝါကာရနာမည်ရှိတယ်ဥပမာဆိုပါတော့ကျွန်တော်တို့ဒီဒီတရေတွေဆိုတာဟာသူကပိစဝါကာရဘုံသားတွေပဲသူတို့ရဲ့ရုပ်ကကျွန်တော်တို့နဲ့မတူဘူးသူကအမတန်လေးဟိုကတိတ်ပြီးတော့ဟိုတိမ်မွေးသူလိုဖြစ်နေတဲ့ကြောင့်ကျွန်တော်တို့ကတရေတွေကိုမမြင်ရတာဟောတရေကလည်းပိစဝါကာရဘုံသားပဲထားပါတော့တရေကိုမမြင်ရတော့ကျွန်တော်ကတရေကိုကျွန်တော်ဓာတ်နဲ့သွားထိုးတက်လို့ရှိရင်ကျွန်တော်ပါဏာတိပါဒကကြံ့မလားလို့မေးစရာရှိတယ်အကြဘူးတရေကကိုကမြင်မှမမြင်တာဘယ်လိုတက်ဘယ်လိုလုတ်တက်နောက်ကိုလည်းကိုကမမြင်ရဘူးဘယ်လိုမှတက်လို့မရအောင်အဲ့တော့ပါဏာတိပါဒဆိုတာကအသက်ရှိတဲ့တတ္တဝါလည်းဖြစ်ရမယ်မြင်နိုင်တွေ့နိုင်ကံနိုင်တဲ့အဲ့ဒီတတ္တဝါကိုတတ်တော့မှာပါဏာတိပါဒကကြတာဒီမှာဂျမ်းဖြစ်ရှိတဲ့ဘက်တီးရီးယားတွေရှိတယ်သူတို့တွေကကျွန်တော်တတ်တော်လို့တော့ခေါ်လို့မရနိုင်ဘူးရုပ်ကိုလည်းမမြင်ရဘူးကျွန်တော်လက်မှာအခုနေဘာမှရှိဘာမှမရှိဘူးတရားတွေကျွန်တော်ကခုနဲ့ swap ပြူပြီးတော့ပိုးတွေသွားမွေးပေးပိုးတွေမီလီယံဆက်ရှိတာပေါ့ဒါကြောင့်ကိုမင်းစင်ခဏခဏလက်ဆေးရတယ်လေဟုတ်ဒါအပြစ်မပြောနဲ့ तू ကလောက်တာမှန်တယ်ဟဲ့ငရဲငရဲကြရတယ်ဆိုတာကသမို့ဟိုဟာတွေလိုမီးတွေပါနေတယ်လားဒါမို့ဝင်းလိုက်တာကိုပြောရလားဘလို့လဲဟိုအဲ့ဒါလာမယ်ပုံမှန်မှလာမယ်သူကမီးတွေကရှိကိုရှိတယ်လာမယ်ပုံမှန်ကြလာမယ်အဲ့တော့ကျွန်တော်တို့ကပြောရမှာကဒီဘက်တီးရီးယားတွေဗိုင်းရပ်စ်တွေကပင်စဝါကာရဘုံသားတွေမဟုတ်လို့ကျွန်တော်တို့ကဘာမှပါဏာတိပါဒကမကြဘူးအဲ့ဒါလို့သာပြည့်တန်ဆရာမနေဟူသည်မငရဲပြီဘုံသွားကြတော့မှာပေါ့မဟုတ်ဘူးအဲ့တော့ပင်စဝေါကာရဘုံသားတွေကိုတတ်မှတ်သားလျင်ပါဏာတိပါဒကကြတယ်လို့ပြောလို့ရှင်ကိစ္စရှင်းသွားပေါ့ဆိုကျွန်တော်တရေလဲသွားတတ်လို့မရဘူးလေကိုတရေကိုအိမ်ကနှင်ထုတ်ယူမဲ့ရှိတဲ့ပြည်တရားတွေညွတ်ပြီးတော့တို့ဘာသွားလို့လို့မရတော့ပါဏာတိပါဒကောင်ကျူးလွန်လို့ကိုမရအဲ့တော့နတ်တွေဆိုလဲကျွန်တော်သွားလို့လို့မရဘူးအဲ့တော့ဒီမှာဘာမှမမြင်ရတဲ့ဒီ jump တွေကိုကျွန်တော်လက်မှာ jump ဖြစ်ရှိတယ်ဆိုတော့ကျွန်တော်ကနင်းချေတော့ဘာမှမဖြစ်ဘူး jump တွေကရေတောင်ရိုးမယ်ဟုတ်တယ်မလားအဲ့ဒါကြောင့်ကျွန်တော်တို့ကဒီ jump တွေကို antibiotic နဲ့ပုံနေဖြစ်ပါစေဆိုတာဆရာဝန်ရဲ့စိတ်ထဲမှာလဲသေပါစေဆိုတဲ့ဒီ jump တွေကိုစိတ်ကမရှိဘူးဒီလူရဲ့အသက်ကိုလူနိုင်ရဲ့အသက်ကိုကယ်ဖို့ပဲဆိုတော့ဆရာဝန်တွေ antibiotic ပေးတာဟာပါဏာတိပါဒကမကြပါဘူးလို့ပဲကျွန်တော်ကပြောရမှာဘာပင်စဝါကာတာဘုံသားမဟုတ်ဘူးဒါကြောင့်မလို့ပင်စဝါကာရဆိုတာဒီယူပဘုံဒီပင်စဝါကာရဘုံသားအယူပဒီစတုဝါကာရဘုံသားစတုဆိုတာလေးခုဝါကာရဆိုတာကကျွန်တော်တို့ကျင့်လဲနေတာအဲ့တော့ရောရှက်နေတာအဲ့တော့စတုဝါကာရဆိုတာဒီလေးခုစလုံးနဲ့ရောရှက်နေတဲ့ဘုံသားမှလို့သူတို့စတုဝါကာရလို့ခေါ်တာလေအဲ့တော့ဒါကိုကျွန်တော်ကအဲ့ဒါလေးပြောပြခြင်းလို့အဲ့တော့ဒိုင်းမန်ငယ်ကနတ်တို့တရားတို့ကြောင့်ဘာနဲ့ကြည့်လို့မရပါဘူးဘလို့ကဂျမ်းလေးဝိုင်းကြမိုက်ကရိုစကုပ်နဲ့ကြည့်ရင်မြင်ရရဟုတ်တယ်သူတို့ကြတော့မမြင်တာကျွန်တော်တို့ရဲ့မျက်စိရဲ့ပတာဒကသူတို့ရဲ့ရုပ်ကိုခံယူနိုင်တဲ့အစွမ်းမရှိဘူးဒါကြောင့်ကျွန်တော်တို့မမြင်နိုင်ဘူးသူတို့ကနေပြတကိုးနဲ့ထင်ထင်ရှားရှားပြအောင်လွတ်လိုက်ရင်တော့ကျွန်တော်မြင်လို့ရတာပေါ့ဒါဆိုကျွန်တော်တို့ရဲ့ချွတ်တဲ့ချက်ပဲလေကျွန်တော်တို့ရဲ့ဒီအာယုံကိုခံယူနိုင်တဲ့စွမ်းအင်ကအဲ့ဒီလောက်နူးညံ့တဲ့ရုပ်ကိုခံနိုင်စွမ်းမရှိလို့ကျွန်တော်ကမမြင်ရတာမှန်လေအဲ့တော့ဒါမှမဟုတ်သူတို့တကိုးနဲ့ရှိပါစေဆိုတော့ပြလိုက်လို့ရှင်တော့ကျွန်တော်မြင်ရတယ်အဲ့ဒီခါကျတော့မြင်ရအဲ့ဒါအဲ့တော့ကျွန်တော်ပြောချင်တာကဒီအတ္တနတဆိုတာကသူကဒီပုံကိုယ်တွေကတော့သူတို့ပဲကျွန်တော်တို့ဟိုနေကတိုင်း၁၀ပါးတို့အနုတ္တိ၁၀ပါးတို့အရမရဏအနုတ္တိတို့ဓာတ်တွေကိုအတုပ၁၀ပါးတို့သူရှုပြီးတော့သူကအဲ့ဒီကပညာယုံလို့ရှုပြီးတော့သူပြပါဖြစ်သွားဒီပုံကိုယ်တွေကြတော့သူကဒီခန္ဓာကိုယ်ကြီးဟာတဏ္ဍာမှာလည်နေရတာဒီဒုက္ခတွေဖြစ်နေတာဟာဒီခန္ဓာကိုယ်ကြီးရှိလို့ဆိုပြီးတော့သူကခန္ဓာကိုယ်ကြီးကိုမလိုချင်ဘုံနဲ့ဒါကြောင့်တချို့ကျွန်တော်တို့စာတူးတွေအိန္ဒိယပြည်မှာဒီခန္ဓာကိုယ်ကြီးရှိလို့ဒုက္ခတွေဖြစ်ဆိုတော့နေလုံတာလေဟာတတော့ခါတချင်းချင်းတောက်ပုံနဲ့အိန္ဒိယပြည်နေမှာကအင်ဂျီချို့ပြီးတော့ကြောကုန်းကနေလုံနေအဲ့ဒီပုံမှာဆိုထပ်ပြီးတော့မီးလုံလိုက်သေးတာဒီခန္ဓာကိုယ်ကြီးကိုတတ်ပြင်မှာကိလေသာတွေနည်းမယ်ဆိုတော့အဲ့ဒီလူတွေကသူကတမထအလည်းရှိနေတဲ့ခါကျတော့တေဝါတော့သူကအာယူပါပြည်မှာတွေဖြစ်ပုထုရှင်တွေဖြစ်ပြီဆိုလို့ရှိရင်တို့ကပုထုရှင်အနေနဲ့အာယူပဘုံရောက်သွားလို့တော့အောက်ကိုပဲပြန်ဆင်းတယ်။ဘာဖြစ်လို့လဲဆိုတော့တရားလဲနာလို့မရတော့။တရားလဲနာလို့မရတော့ပုထုရှင်နဲ့မြမာတော့ဖြစ်သွားတယ်။တေချာပေါက်နတ်ပြည်ပြန်မပြန်လူပြည်ပြန်ပြီးတော့မှအဲ့ဒီမြမာတွေကတော့က
ျွန်တော်ငရဲပြူတန်းတော့မသွားဘူးဒါကြောင့်လို့ကျွန်တော်တို့စာရုံးမှာတွေ့တယ်မလားအဲနတ်ပြည်မှာမြမပြည်မှာတဝင်းဝင်းလူပြည်မှာဝက်စချင်းဆိုပြီးတော့အမှန်ပြောပုံရဆိုရင်ဒီမြမပုံကနေပြီးတော့ဟိုဒီတရိษံပုံတန်းပြီးတော့သွားတယ်လို့ပြောတယ်အမှန်စာထဲမှာတော့အဲ့လိုမဟုတ်ဘူးသူကမြမဖြစ်အောင်ကျင့်ထားရတယ်သူကအကျင့်ကြောင့်သူကတစင်ပြီးတစင်သားသူကရော့ရော့လာအဲ့တော့မြမပြည်ကနေပြီးတော့ကသူကနတ်ပြည်ရောက်ရင်ရောက်မယ်လူပြည်ရောက်မယ်ပြီးတော့မှအာဟုတုတွေဆက်ရှင်နေသူကအပယ်လေးပါးကိုသွားမယ်ပေါ့တန်းပြီးတော့မြမပြည်ကနေအပယ်လေးပါးကိုသွားရုံထုံးစံမရှိပါဘူးတဲ့စာအုပ်ထဲမှာအဲ့လိုရေးထားတယ်အဲ့တော့ဒီအာယူပါပုံမှာဥဒုရှင်ဖြစ်မယ်ဆိုတော့သူကအောက်ကိုပဲရှင်းတယ်လူပြည်ကနေပြီးတော့နတ်ပြည်ကနေပြီးတော့ကသူကကျင့်ပြီးတော့ကအရိယာဖြစ်သွားပြီးတော့မှအာယူပါပုံမှာသူကသူဆက်ပြီးတော့ပုံစံသွားတယ်ဒါလေးတော့ကွာတော့အဲ့ဒါပုံပိုင်းကြရင်လာလိမ့်မယ်အယူပါပုံမှာလည်းအဲ့လိုပဲသူကနေပြီးတော့ယူပါပုံကြတော့ပုထုရှင်ကနေပြီးတော့သူကအရိယာကိုဖြစ်လို့ရတယ်အဲ့ဒါလေးတော့ကျွန်တော်ရှင်းတော့မှာလေအဲ့ဒါအဲ့တော့ရူပမြန်မာဖြစ်မယ်ဆိုရင်သူကအဆင်ပြေတယ်လူဘုံနတ်ဘုံကနေပြီးတော့အရိယာဖြစ်ပြီးတော့ယူပါဘုံရောက်သွားရင်လည်း okay တယ်သူကဆက်ပြီးတော့တက်သွားလို့ရတယ်ပုထုရှင်နဲ့လည်းရမှာဆိုတော့ဘုရားရဲ့ယဟန္တာရဲ့တရားဟောတော်နားပြီးတော့သူအရိယာဖြစ်နိုင်တယ်ဒီမှာကြတော့သူပြောင်းမြန်ပုထုရှင်ဖြစ်ရင်အောက်ကိုပဲပြန်ကြမယ်အရိယာကိုယ်တိုင်ဖြစ်နေပြီးတော့မှအရူပဘုံရောက်လာရင်သူကဆက်ပြီးတော့ကသူကတက်သွားလို့ရပါတယ်တဲ့အတ္တဉာဏ်ကြတော့အတ္တဉာဏ်ကြတော့သူကအောက်ကိုပဲပြန်ကိုဆင်းရတယ်အဲ့ဒါလေးကျွန်တော်ပြောတော့အတ္တဉာဏ်မှာစိတ်သာရှိတယ်တဲ့ဟောစိတ်မရှိတော့ကြောင်းသူကမရဏတဏ္ဍဇောလည်းမရှိဘူးတေဂာနိကြလို့ရှိရင်ကျွန်တော်ကဒီတေဂာနိမှာမရဏတဏ္ဍဇောဆိုတာလာတယ်လေအဲ့ဒါကဒီအတ္တဉာဏ်ဘုံတွေမှာသူကစိတ်မရှိတော့ဘယ်လိုလုပ်ပြီးတော့သူကဒီတေတဲ့အခါမှာဒီသုတိစိတ်ကိုကြားတယ်လဲဆိုလို့ရှိရင်ပြီးခဲ့တဲ့ဒီအတ္တဉာဏ်တဗျမမဖြစ်ခင်ဘဝကဟာကိုအတိတ်ကကံကံမနမိတ်ကိုပြန်ပြီးတော့အာယုံပြုပါဒါဝိထိပိုင်းနေမှာလာပါလေအဲ့တော့ဒါကျွန်တော်အာယုံနဲ့ပတ်သက်လို့ပြောချင်လို့နောက်တစ်ခုကတဏှာယုံ7ပါးတဲ့တဏှာယုံလို့ပြောလိုက်လို့ရှိရင်ကျွန်တော်ကကာမအာယုံတွေကိုပဲကျွန်တော်ကပြောရအောင်ပဲလေဒါမှလို့ကာမပုဂ္ဂိုလ်ကာမဇောကာမနဲ့ကာမအာယုံသုံးခုစုံတရားယုံခေါ်သတိဆိုတော့ကျွန်တော်တရားယုံလို့ပြောလိုက်ပြီဆိုလို့ရှိရင်ဒီကာမဘုံကိုပဲကျွန်တော်ပြောမြန်မာဘုံမှာပါတော့ကာမစပ်ဘုံအဲ့တော့ဒီတရားယုံဆိုတာကဒီဝိဘက်စိတ်တွေအဲ့တော့ဒီမှာရှိတဲ့တန်တိရဏစိတ်တွေရဲ့တရားမဟာဝိဘက်စိတ်က6ခုတန်တိရဏ3ခုရှိတယ်ဒီမှာဥပိ္ပခာနဲ့ဥပိ္ပခာနဲ့တောမနတတန်တိရဏဒီဘက်ကအာယိကုသလမှာ2ခုရှိတော့ပေါင်းလိုက်လို့ရှိရင်ဒါက7ခုဆိုတာဒါတွေကတော့ကျွန်တော်တို့ဟိုစာအနေနဲ့ပေါ့တန်တိရဏဆိုတာအာယိဝိဘက်3ပါးရဲ့မဟာဝိဘက်ကိုပေါင်းလိုက်ရင်တရားယုံဒါကကာမဘုံတွေမှာတရားယုံမှာပဲဖြစ်တယ်ဒီတရားယုံရဲ့ကိစ္စကသူကပဋိတန်တွေကိစ္စတက်တဲ့ခါမှာကံကာမနမိတ်ဂတိနမိတ်တွေကိုအာယုံပြုတယ်ဟောတန်တိရဏကိစ္စတက်တဲ့ခါမှာပင်စာငောပြုတယ်ဒါတွေအခုနေနည်းနည်းလေးရှုံတယ်ဒီအခုပကိန်းပင်းဝိရှိကြတော့မှအဲ့ဒါတွေကအသေးစိတ်လာတော့မှအဲ့ဒီဝိထိပန်းရောက်တော့မှအပိဓမ္မာဆပြီးတော့နားလည်လာတယ်အခုကကျွန်တော်ကကာကြီးခါခွေတင်းတယ်စေကိုစေတသက်တင်လိုက်စေတသိက်တသက်တင်လိုက်အခုစေတသိက်ရဲ့စေနည်းနည်းလေးပေါင်းတာပဲရှိသေးတယ်တကယ်ဖြစ်လာတာကဝီထိစိတ်တရားအဓိကလေဘာမျက်စိဖွင့်လိုက်တယ်ဆိုရင်မြင်နိုင်နားကြားတယ်အဲ့တော့အဲ့ဒီဝီထိစိတ်တရားတကယ်ဘယ်လိုအလုပ်လုပ်လဲဆိုတော့ဝီထိပိုင်းကြားတော့မှာဒါကြောင့်ကျွန်တော်အဘိဓမ္မာမှာဝီထိပိုင်းရောက်တော့မှာအဘိဓမ္မာဆပြီးတော့နားလည်လာတယ်အခုကကျွန်တော်အခြေခံကာကြီးခါဝဲပဲသင်နေတာအခုကကာကြီးနဲ့ခါဝဲနဲ့အဲ့ဒါဟိုဘီးနဲ့တရားနဲ့ပေါင်းရင်ဘယ်လိုအတန်ထွက်လဲဆိုတော့အခြေခံလေးပဲကျွန်တော်သင်နေကြတာဝီတီပိုင်းကြတော့မှစိတ်ဝင်စားစရာကောင်းလာတာလေအဲ့တော့ဒီဝီတီပိုင်းကနောက်တစ်ပတ်နှစ်ပတ်ဆိုကျွန်တော်ဆလို့ရပြီအဲ့တော့ဒါလေးတွေကဝီတီပိုင်းမှာလာပါမယ်ဆိုတာလေးပြောပြတယ်အဲ့ဒီမှာဟတိတုပ္ပစေတဲ့စာအုပ်တွေထဲမှာအပြီးတမှာစာအုပ်တွေထဲမှာရေးထားတာဖရာယဟန္တာတို့ရဲ့ရေရွှင်တဲ့စေတဲ့စာအုပ်တချို့ကအဲ့လိုရေးတယ်တချို့ကြတော့တို့စာအုပ်ကအဲ့လိုမရေးဘူးဘလို့ရေးလဲဆိုတော့ဖရာယဟန္တာရဲ့စိတ်ထဲမှာကြည်နူးမှုဖြစ်တဲ့စိတ်ကိုဟတိတုပ္ပစေလို့ခေါ်တယ်။အဲ့ဒါလေးကိုကျွန်တော်ပို့ပြီးတော့သဘောကျ။အဲ့စာထဲမှာသူကရေးထားတာဖရာယဟန္တာတို့လောကီအာယံကိုအာယုံပြုတ်ကရေရွှင်သောစိတ်တဲ့။ဒါစာအုပ်တော့ကရေးထားတယ်။ဟိုများသောအားဖြင့်စာအုပ်တွေကရေရွှင်တဲ့စိတ်လို့ပဲပြောထားတယ်။ဘာဖြစ်လို့လဲဆိုတော့ဒါလည်းပြောလို့အပြည့်မရှိဘူး။ကျွန်တော်တို့ကတိတဆိုတာကျွန်တော်ကရည်တာကိုပြောတာ။ရည်တဲ့စိတ်ရည်တာကအမျိုးမျိုးရှိတယ်လေဓမ္မမိတ်ဆွေတို့ကျွန်တော်စစ်တသိမ်းမှာကျွန်တော်ပြောခဲ့တယ်ရည်ခြင်းအမျိုးမျိုးဆိုတာလေအဲတိတာရှိတယ်နောက်တစ်ခုကဟတိတာဆိုတာရှိတယ်အဲနောက်ပြီးတော့ဥပတိတာဆိုတာရှိတယ်နောက်အတုတိတာဆိုတာရှိတယ်နောက်အတိတိတာဆိုတာရှိတယ်ရည်တာတွေဘယ်ခဲကြည့်ဦးတိတာဆိုတာက
ยีดาก็ยีดาหมอบุนักขันลีแน่ๆเลยหลุ่ยงหนอคลียีดาโอตีได้นกขันนกขันหลุ่ยงเนี่ยนกขันนี่หลุ่ยงมั้ยตัวยีได้หติจารอตั้วลีแน่ๆเลยป่อล่ะตั้วป่อแล้วเมษสวพยาก็ญาติတော်ပြည့်စရာရှိပြီဆိုရင်နောက်ကအမြဲတမ်းရှင်အနာနောက်ကလည်းတော့မြတ်စွာဘုရားကနေနေလေးအဲ့ဒီဟတိတုပ္ပနေနဲ့နှခမ်းလေးပေါ်ပြီးတော့သွားလေးနေနေဖြစ်အဲ့ရတဲ့အယောင်ထွက်တယ်အဲ့ဒီရွှေအောင်လေးထွက်လာတဲ့အခါကျတော့မှရှင်အနန္ဒာတည်တယ်မြတ်စွာဘုရားญาติတော်ပြေတော့မယ်ဆိုတော့ဟတိတုပ္ပဆိုတော့သွားပေါ်ယုံမြလေးရည်တာဥပတိတဆိုဥပဆိုခေါင်းနေကိုယ်တွေလှုပ်ပြီးတော့ရည်တာအဲ့ဒီလူတယောက်ရည်ပြီဆိုရင်အာခေါင်းနေကိုယ်တွေလှုပ်နေပြီဆိုရင်ဒါကဥပတိတနဲ့ရည်တယ်လို့ကျွန်တော်ကပြောလို့ရတယ်အတုတိတဆိုအတုဆိုတာမြင့်ကြီးမလီမြင့်ကြီးပါထွက်တယ်ချိုးမြည်လားမလီမြင့်ကြီးပါထွက်ပါတယ်ဟဲ့ဆိုတော့အဲ့လိုဒီတာမြင့်ကြီးထွက်အောင်ရည်တဲ့ပုံကိုမြင့်ကြီးထွက်အောင်ရည်တာအတိတိတကြတော့အောင်မလီကိုယ်တွေလက်တွေကိုယ်တကောလုံးကိုတခါတည်းမလီလက်တွေချင်းဟိုရိုက်ဒီရိုက်ဒါတကောလုံးကိုလှုပ်ပြီးတော့ရည်တဲ့ဟာအဲ့ဒါကအတိတိတတကူလုံးကိုကြည်တာအဲ့တော့ကျွန်တော်တို့ပုထုရှင်တွေကလေဟဲဒီမှာရှိတာကျွန်တော်တို့ကကြီးလိုက်လို့ရှင်ခွက်ထိုးခွက်လန်းအော်ကြီးဟစ်ကျဲတချို့များမြေကြီးထွက်တချို့သေးထွက်တဲ့လူတော်ရှိသေးတယ်ပြောရင်ပြောမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကြည်တာကဒါအဲ့ဒီမှာကြာတော့ဒါကအရိယာတွေရဲ့ရေပုံရှင်နေတဲ့ဟာအရိယာတွေကမြတ်စွာဘုရားကဒီလောကီကာမကတော့ဗာတတိထနော်ဟတိတုပ္ပကကျွန်တော်ကာမောဆံဘုံထဲမှာပဲရှိတယ်အဲ့တော့တချို့ကအာဟိစိတ်တွေကမကောင်းတဲ့စိတ်တွေဆိုတော့ဘာသာပြန်တော့အမလီမြတ်စွာဘုရားကြီးတော်မကောင်းတဲ့စိတ်အုပ်စုလဲသွားထည့်ရလားမဟုတ်ဘူးကာမဝါဆရဘုံမှာရှိတဲ့အာယုန်တွေကိုမြတ်စွာဘုရားအာယုန်ပြုတဲ့အခါမှာအဲသူ့ရဲ့စိတ်ထဲမှာကျဉ်းနှက်နှစ်သက်မှုလေးဖြစ်သွားတဲ့ရှင်အဲ့ဒါလေးကိုဟတိတုပ္ပလို့ခေါ်လိုက်တယ်ရည်တယ်လို့မပြောရဘူးဘာဖြစ်လို့အဲ့ဒါကိုကျွန်တော်ကဆင်ခြင်ပေးတယ်လဲဆိုတော့တခါတုန်းကလေမြတ်စွာဘုရားကျွန်တော်သာဝတိမှာဆွမ်းငံကြွတယ်တော့မင်းနှစ်ပိုင်းဆွမ်းငံကြွနေတဲ့အခါမှာကလေးလေးနှစ်ယောက်ကကစားနေတယ်လမ်းမှာကျွန်တော်တခါပြောဘူးတယ်အဲ့တော့ကလေးလေးနှစ်ယောက်6နှစ်9နှစ်အရွယ်လေးတွေဖေးတွေမေးတွေဆွမ်းလောင်းတော့မြင်ဘူးတယ်ဒီနေ့ကျတော့တို့ကမထွေပြစ်နေတာမြတ်စွာဘုရားယဟန်တန်ဃာတွေနောက်ပါနေတခါတည်းကျွန်တော်ဆွမ်းငံကြွတယ်ကျတော့အဲ့ဒီကလေးလေးနှစ်ယောက်ကမြတ်စွာဘုရားကိုကြည့်ပြီးမြတ်စွာဘုရားရဲ့ဥပရိယုတ်တော်တွေလက္ခဏာတော်ကြီးငယ်တွေကြည့်ပြီးအမတန်ယိုသေးခါကြည့်နိုးတော့သူခင်ဗျာစိတ်ထဲမှာခါလှိုက်လှဲပြီးတော့မြတ်စွာဘုရားကိုဟိုနေကတော့ခြင်းနဲ့လှူခြင်းနဲ့စိတ်ကပေါက်လာတဲ့အခါကျတော့အဲ့ထွေးပြစ်နေတဲ့တော့မြတ်စွာဘုရားကိုတခါပြေးပြီးတော့ခြေထောက်ကိုသွားဖက်လာ။ဘာလို့မြတ်စွာဘုရားရပ်ပေးရလဲ။ရပ်ပြီးတော့ तू ကလူကြီးတွေကစွန့်ထုတ်နေတာ तू မြင်နေကြဆိုတော့ तू လည်းလှူခြင်းတာခလေးဆိုတော့ဘာမှမရှိဘူး။အဟိုကြီးဒီကြီးဆိုတော့လမ်းပြင်မှာသဲတွေပဲတွေ့အသေးလေးကိုလက်ကလေးနဲ့တခုတ်ယူပြီးတော့ကြောက်ခဲလေးတွေဖဲအမိုက်ကလေးတွေဖဲပြီးတော့မြတ်စွာဘုရားကိုအဲ့သဲသွားကတ်တာ။မြတ်စွာဘုရားဒီသဲဘာလို့မှလဲဒါပေမဲ့ဒီကလေးရဲ့အဲ့ဒီအချိန်မှာဖြစ်နေတဲ့မဟာကုသိုလ်စိတ်ကိုမြတ်စွာဘုရားကချီးမြှောက်ခြင်းနဲ့တို့ကြောင့်မလို့မြတ်စွာဘုရားကအဲ့ဒီသူလှူတဲ့လက်သဲလက်သုပ်စာသဲကိုအလှခံတော်မူတယ်အလှခံတော်မြတ်စွာဘုရားအဲ့ဒီမှာသူကနဲနဲလေးဗျာဒိတ်တော်ပေးခြင်းတော့ပြုံးတယ်အဲ့တော့ကလေးကသဲလှူတာကိုမြတ်စွာဘုရားဗာကြီးစရာအကြောင်းရှိတယ်အဲ့တော့ဟသီတုပ္ပတ်ကိုရည်တယ်လို့သူကအတိတ်ပဲပြန်ရင်တမျိုးဖြစ်သွားတယ်တော့ကျွန်တော်ကတခြားစာအုပ်တွေမှာတွေ့တယ်မြတ်စွာဘုရားတို့ရဲ့လောကီအာယုံကိုအာယုံပြုတ်ကဲ့ရှင်လန်းဝမ်းမြောက်တဲ့စိတ်ဖြစ်တာကိုဟတိတုပ္ပတ်လို့ပြန်တာပို့သဘာဝချမ်းဒါကြောင့်မလို့ဟိုအဘိဓမ္မာစာအုပ်တွေမှာရေရှင်တဲ့စိတ်လို့ပြောပေမဲ့လို့ကျွန်တော်ရဲ့ခံယူချက်ကကျွန်တော်ကရေရှင်နဲ့ကြည်နူးဝမ်းမြောက်တဲ့စိတ်ကိုဟတိတုပ္ပတ်လို့ခေါ်မယ်ဆိုရင်ပို့ပြီးတော့သဘာဝချမ်းတော့ကျွန်တော်ကတော့အဲ့ဒါကိုပဲလက်ခံတယ်ဒါမှားတယ်လို့လည်းမပြောဘူးတခါတရံကြရင်မြတ်စွာဘုရားတို့မြင်ဒီဘာမှလောကီအာယုန်တွေကိုကြည့်ပြီးတော့ကျွန်တော်တို့ဟေးဟိုနေဟောကြီးတာတွေပြုတာတွေမရှိဘူး။ဒါကြောင့်ကျွန်တော်ကအဲ့တော့ conclusion ကအဲ့ဒါကျွန်တော်တို့ဒီဆရာတော်တွေပါတယ်ဟာလာဒီလိုခွထိုးခွလန်ကြီးပြီဆိုရင်ငါဆရာတော်တော့ယဟန္တာမဖြစ်သေးဘူးဆိုတော့သိတာပေါ့။အဲ့တော့ကတော့ပြောနိုင်တယ်သင်္ချာပါမလေ။အဲ့တော့ဒရိသာအဲ့တော့ကိုကစာသင်ထမ်းရင်သိတယ်။ဩငါတို့ကိုယ်ခဲ့တဲ့ဆရာတော်တွေရဲ့အပြုအမူအနေနဲ့ကဘယ်လိုဒါလေးတကောအကဲခံနေရတို့သွားပြီးတော့မမေးရဘူးအရှင်ဘုရားယဟန်ကိစ္စပြီးပါပြီလားသွားမင်းကျောငရဲကြည့်တယ်အဲ့တော့ကိုကစာသင်ထမ်းရင်သိတယ်ဩဒီဆရာတော့ဘလို့ဘလို့ကြီးွားတာပဲဒါဆိုကွာသိပါအဲ့ဒါကိုကျွန်တော်ပြောပြအဲ့တော့အတိတုပ္ပတ်ဆိုတာသွားလေးပေါ်ယူမယ်ဆိုတော့သွားလေးပေါ်ဆိုတော့မြတ်စွာဘုရားကဗျာဒိတ်တော်ပေးတယ်ဆိုတော့အရှင်ဘုရားအမိန့်ရှိတော်မူပါဆိုတော့မြတ်စွာဘုရားငါဘုရားပြိဋိနိဗ္ဗာန်ပြုပြီးတော့အနှစ်600ကျော်ကြာတဲ့အခါမှာဟဲဒီဇဘူတီပါကျွန်းမှာ
အင်တာမနာမည်ထင်ရှားကျော်ကြားတဲ့ဧကရေမင်းကြီးဖြစ်လိမ့်မယ်တဲ့သူ့နာမည်ကအာတော်ကလို့မြည်လိမ့်မယ်ငါရဲ့ဘုရားသာသနာတော်ကိုဆက်လက်ပြီးတော့ထောက်ပံ့မယ်ပုဂ္ဂိုလ်သူပုဂ္ဂိုလ်များဖြစ်မယ်ဆိုတော့မြတ်စွာဘုရားဗျာဒိတ်တော်ပေးခဲ့တယ်အာတော်ကမင်းကြီးဆိုတာအဲ့ဒီကလေးလေးကအဲ့ဒီမှာဖြစ်လာတယ်အဲ့ဒါကြောင့်မြတ်စွာဘုရားကဒီကလေးလေးသဲလူတာကိုသဘောရည်ကြပြီးတော့ရည်တာမဟုတ်ဘူးအဲ့ဒီကလေးလေးရဲ့မဟာကုသိုလ်ဉာဏစိတ်ကလေးဖြစ်သွားတယ်ဆိုတော့ဒါတော့မှဉာဏသံပြုတ်ဖြစ်ချင်မှဖြစ်မယ်ကလေးဆိုတော့လေယူဆတယ်ဆိုတော့ဉာဏဝိပုတ်ကလေးဖြစ်တာတော့မှသူ့ရဲ့စိတ်ထဲမှာဖြစ်လာတဲ့တဏ္ဍာတရားကိုမြတ်စွာဘုရားအမနာရှင်လန်းဝမ်းမြောက်တဲ့ကြောင့်မြတ်စွာဘုရားဟတိတုပ္ပစိတ်ဖြစ်တယ်ဆိုတာဒါကိုကျွန်တော်ကပြောတာဒီတဲလူလို့မြတ်စွာဘုရားရည်ရဲလို့အတိတ်ပဲပြန်လိုက်ရင်တိတ်ပြီးတော့တဘာဝမကြောက်အဲ့တော့မထပ်ပြီးတော့ပြောပြထားတယ်မြတ်စွာဘုရားကာမဝါစရဘုံသားဖြစ်တဲ့အတွက်ကြောင့်ကာမဝဆဘုံမှာရှိတဲ့အာယုန်တွေပေါ်မူတည်ပြီးတော့မြတ်စွာဘုရားဟတိတုပ္ပစိတ်တွေဖြစ်တယ်ဆိုတော့မြတ်စွာဘုရားဟလာမြင်တာလေးတွေ့ရင်ရည်သလားကြားတာလေးတွေ့ရင်ရည်သလားဟလာအနံ့လေးကောင်းလို့ရှိရင်ရည်သလားမြတ်စွာဘုရားမရည်ဘူးဘယ်လိုမှမရည်ဘူးမြတ်စွာဘုရားရှင်လန်းဝမ်းမြောက်တဲ့စိတ်ကလေးဖြစ်တယ်လို့တော့ပြောလို့ရတယ်ဒါဖြစ်ရင်ဘယ်လိုအခါမှမြတ်စွာဘုရားရှင်လန်းဝမ်းမြောက်တဲ့စိတ်ဖြစ်တယ်လဲဆိုတော့တဲ့မြတ်စွာဘုရားကကမ္မထာစီးဖြတ်ရန်တင့်တော်တဲ့အရာကိုတွေ့တဲ့အခါမှာမြတ်စွာဘုရားတကူတဲ့ဧကဆာတယောက်တပါးတဲ့ကိုတင်းသုံးတဲ့အခါဒီနေရာလေးကတင့်တော်တယ်ဆိုသူစိတ်ထမှာကျင်းနာဝမ်းမြောက်သွားရင်မြတ်စွာဘုရားအဲ့ဒါအမြင်အာယုံနဲ့ကြောင့်အဲ့ဒီကာမဝဆအမြင်အာယုံကမူတည်ပြီးတော့မြတ်စွာဘုရားမှာဟတိတုပ္ပစိတ်ဖြစ်ပါတယ်တဲ့ဒါကိုလည်းပြောတယ်တခါမြတ်စွာဘုရားတရားတွေကိုပေးလိုက်တယ်ယဟန်တန်ဃာတွေကသွားကြဆိုတချို့ကဝါရင်းမှာသွားတရားတွေအားထုတ်တယ်တရားတွေရလာပြီးတော့ပြန်လာတဲ့ခါကျရင်တရားမြတ်စွာဘုရားကိုတရားလျှောက်ပါတယ်တပည့်တော်တော့ကိလေသာတွေကိုပယ်ပြီးပါပြီဖေ။တပည့်တော်တို့တပည့်တော်တို့ဒီဘဝမှာဟလာသုတိပြီးလို့ရှိရင်နောက်ဘဝတွေဖြစ်ရမှာရှိပါဘူးဖေ။အဲ့ဒီပုံကိုယ်တွေကိုမြင်လိုက်တဲ့အခါမှာမြတ်စွာဘုရားကျဉ်းနှိုးဝမ်းမြောက်သွားတယ်။ခြေစားငှားရဲ့တပည့်တွေယဟန်ကိစ္စပြီးသွားဆိုတာအဲ့ဒီလိုအမြင်အာယုံဖြစ်တဲ့အခါမှာမြတ်စွာဘုရားဟတိတုပ္ပစင်ဖြစ်တယ်။အဲ့တော့မြတ်စွာဘုရားအမြဲတမ်းကြီးနေတာပေါ့ဘူး။အဲ့ဒီလိုအမြင်အာယုံတွေသူ့ရဲ့တပည့်သားတော်ကတွေအရိယာဖြစ်သွားတယ်ဆိုတာကိုမြင်လိုက်တဲ့အခါမှာလည်းမြတ်စွာဘုရားဟတိတုပ္ပစင်ဖြစ်ပါတယ်တဲ့။ထို့သူပဲကြားတာနဲ့ပတ်သက်လို့ရှိရင်အဲ့ဒါသူ့ရဲ့ဟလာယဟန်တန်ခါးတဲ့အရှင်ဘုရားတပည့်တော်လောလောဘတဏှာတွေကုန်သွားပါပြီဖေ။ဆိုတော့အဲ့ဒီအတန်လေးကိုကြားလိုက်လို့ရှိရင်အဲ့ဒီပုဂ္ဂိုလ်ပေါ်မှာမူတည်ပြီးတော့အဲ့ဒီပုဂ္ဂိုလ်ဆိုကာမဝဆဘုံသားဆိုတော့ကာမအာယုံကိုမူတည်ပြီးတော့မြတ်စွာဘုရားရှင်လန်းဝမ်းမြောက်တဲ့ဖြစ်တယ်ရောက်အဲ့ဒီခါမှလည်းမြတ်စွာဘုရားဟတိတုပ္ပစင်ဖြစ်ပါတယ်တဲ့။အဲ့ဒီလိုပဲမြတ်စွာဘုရားတခါလေးကြားလို့ရှိရင်ဟလာဒီပူဇော်တဲ့ခိုင်မှာကန္နယုံလေးတွေကိုမိပြီးတော့ကမြတ်စွာဘုရားဟတိတုပ္ပစိတ်ဖြစ်တဲ့တခါလေးဇွန်ဘောစင်တွေကိုတုံးဆောင်တဲ့ခါမှာရတာယုံအပေါ်လေးမှာရှင်လန်းဝမ်းမြောက်ကလေးဖြစ်သွားတဲ့အခါကြားလို့ရှိရင်ဖြစ်ပါတယ်ဆိုတာလေးကိုအဲ့တော့ဟတိတုပ္ပကစိတ်ကိုကျွန်တော်ပြောချင်တာကဟတိတုပ္ပကစာအုပ်တွေအတော်များများမှာမြတ်စွာဘုရားနဲ့ယဟန္တာရဲ့ရည်တဲ့စိတ်လို့ဘာသာပြန်ကြတာအဲ့ဒါကိုကျွန်တော်ကတိတ်စိတ်တမ်းမှာသဘောမတွေ့တော့စာအုပ်တွေရှားကြည့်တော့အဲဒီလိုရေးထားတဲ့စာအုပ်တော့တွေ့လို့ကျွန်တော်ကဒါထပ်ပြီးတော့ပြောရေးထားတာပါအဲ့တော့ဟတိတုပ္ပစိတ်ဆိုတာဓမ္မမေရှုကမြတ်စွာဘုရားနဲ့ယဟန္တာရဲ့ရည်တဲ့စိတ်လို့ပြောမယ်ဆိုရင်လည်းကိုတိုက်တယ်လို့လက်ခံရှင်လန်းဝမြောက်တဲ့စိတ်ဖြစ်ပါတယ်လို့ပြောရင်လည်းဒီလိုလက်ခံလို့ရပါတယ်ဆိုတာလေးကိုကျွန်တော်ပြောပြတာလေအဲ့တော့မြတ်စွာဘုရားရဲ့တပည့်ညဏ်ဉာဏ်အကြောင်းကိုကျွန်တော်နည်းနည်းလေ့လာမြတ်စွာဘုရားတို့မိသည်တပည့်ညဏ်ဉာဏ်ရှိတယ်လို့ကျွန်တော်တပည့်ညဏ်တပည့်ဆိုအကုန်ယူတာဆိုတိအကုန်လုံးကိုသိတယ်တဲ့အဲ့ဒီတပည့်ညဏ်ဉာဏ်ကိုစောင့်ကြည့်တစ်ခုမှလေဘလို့ရေးသလဲဆိုတော့အနာဝရဏဉာဏ်တဲ့ဒါလေးတပုဟုတ္တကျွန်တော်ကဘောဟာလေးတိထားပြီးတော့စအုပ်ဖတ်ပြီးတော့ဟာဒါလည်းမသိဘူးအနာဝရဏဉာဏ်ဆိုတော့ဘာညာဆိုတော့လေအဲ့တော့အနာဝရဏဆိုအဲ့ဒီဟာလေးကဘာမှဒီစကလုံးကကျွန်တော်ကြက်နေစာမလို့သူကအော်မရေးထားအနာဝရဏဆိုဓမ္မမေရှုလူကျွန်တော်ကြားဘူးသားကျွန်တော်ကနိဝရဏတိတယ်လေဩနိဝရဏဆိုတာအတားအဆီးတဲ့မဲ့နဲ့ဖို့နဲ့ဟိုမဲ့တေဖို့တွေကိုတားနိုင်တဲ့ဇန်သမာပတ်တွေကိုတားတဲ့စိတ်တွေဒီနိဝရဏလို့ခေါ်တာအတားအဆီးအဲမှာကာမိစန္ဒဗျာပါဒဌိနမေတ္တပုရိသကုသဒါကိုကျွန်တော်ကပြောရဲဆိုတာကဒီဇန်သမာပတ်ရဖို့ဆိုတာတော်ယုံတန်ယုံကျင့်ထားလို့မရောနှစ်နဲ့နှစ်နဲ့အထက်ထက်အထက်ထက်ကျင့်ထားတဲ့ပုဂ္ဂိုလ်တယောက်ဟာဇန်ရသွားပြီတဲ့အခါကျတော့မှအစားအသောက်စားတဲ့ခါမှာသူများတကပုထုရှင်တွေလည်းတခါတဲ့အိန္ဒြေကိုမထိနိုင်တော့အနှင်းကန်စားမယ်ဆိုရင်ဒီပုဂ္ဂိုလ်ကသူကျင့်လာခဲ့တဲ့သူ့ရဲ့ကျင့်စဉ်ဟုတ်ပါမလားတန်တရားဝင်လို့ဒါရောမလို့ဇန်ရထားတဲ့လူတွေဟာအနေထိုင်အပြောဆိုအပ်စားပြီးတော့အကုန်လုံးကပြောင်းသွားတာလူကသူ့အသူကိုပြောင်းသွားတာအဲ့တော့သူကစားတဲ့တောက်တယ်မှလည်းအိန္ဒြေတွေကသူကထိမ့်သိမ့်သွားနိုင်ပြီဒါကြောင့်ကျွန်တော်တို့ကကိုနေ့ကပြောခဲ့သလိုနိဝရဏဆိုတာအစားအသောက်တွေသူက
ติดပြီးတော့ကသူများတခါတည်းခုံခုံမင်းမင်းမရှိတော့ဘူးသူကြည့်လိုက်လို့ရှင်ဒီမက်ဖို့ရဖို့နေနေသားသားဇန်ရသွားပြီဆိုရင်အဲ့ဒီလူရဲ့နေတာထိုင်တာပြောတာဆိုတာကြံစီတာတွေကသူများနဲ့ဘုံတူတော့အမြန်အများကြီးကိုသာသွားပြီဒါကိုကျွန်တော်ကပြောချင်တယ်အဲ့တော့နိဝရဏဆိုတာတားဆီးတဲ့တရားနာဝရဏဆိုတာတားဆီးတာအနာရဆိုတာအတားဆီးမရှိဘူးတမင်ယူနာညံဆိုတာတဲ့အနာဝရဏအတားအဆီးမရှိဘူးမြတ်စွာဘုရားအလိုရှင်အလိုရှိတဲ့လောက်တပိညုဏညာနဲ့ဆန့်ကြည့်တော့အကုန်ကြည့်လို့ရတော့တပိညုဏညာရဲ့အခြားသောနာမည်ကိုအနာဝရဏညာလို့ခေါ်ပါတယ်အပိတ်ပင်အတားအဆီးမရှိဘယ်ရလာလဲဆိုတော့နိဗ္ဗာန်အနေနဲ့လာလေအဲ့တော့မြတ်စွာဘုရားရဲ့တပိညုဏညာတော်ကြီးဟာကျွန်တော်တို့ကာမဝဆပုဒ်သားတွေမှာလည်းရှိတာမြတ်စွာဘုရားမှာမနောဒွါရဝေဇန်စိတ်ရှိသလိုကျွန်တော်လည်းရှိတယ်။မြတ်စွာဘုရားမှာမဟာကုသိုလ်ဉာဏတန်ပြုတ်တွေရှိလို့ကျွန်တော်တို့တစ်ခါလေးရဉာဏတန်ပြုတ်တွေရှိပါတယ်။အဲတော့ကျွန်တော်ကများသောအားဖြင့်ဉာဏဝိပုတ်တွေနဲ့နေကြတယ်။ဉာဏတန်ပြုတ်လည်းကျွန်တော်ရှိတဲ့အခါရှိ။အဲဒီတော့မေးစရာကဟဲ့မြတ်စွာဘုရားကလည်းငါလို့လိုပဲစိတ်ရှိတယ်။ကာမဝါစရကရိယာဒါကတော့ကျွန်တော်ကကရိယာဆိုတော့ဒါယဟန်နာတော့ဖြစ်တော့မှာပဲ။ဒါပါတော့ကာမစကရိယာဉာဏတန်ပြုတ်စိတ်ဇော၄ပါးယူပါဝါစရကရိယာအဘိညာဉ်တချို့ကထင်ကြတာမြတ်စွာဘုရားတပိညုဏညာကျွန်တော်လည်းအစအလိုပဲထင်တယ်တပိညုဏညာတော့ပိုင်ရှင်ဆိုတော့ဘာမဆိုကြည့်လိုက်လို့ရှင်မြတ်စွာဘုရားအကုန်သိတယ်မဟုတ်ဘူးတပိညုဏညာကိုရဖို့မြတ်စွာဘုရားအဲ့ဒီအချိန်ခါမှာဇန်တမဘာဝင်စားပြီးမှသိတာမြတ်စွာဘုရားဇန်တမဘာမဝင်စားရင်ရိုးရိုးယဟန္တာလိုပဲမသိဘူးဟောအဲ့ဒါကိုကျွန်တော်ကစမသိကျွန်တော်ထင်တာမြတ်စွာဘုရားတမိရညံတော်ဆိုတော့ဟာတစ်ချိန်လုံးမြတ်စွာဘုရားအကုန်သိတယ်လို့ထင်တာမဟုတ်ဘူးမြတ်စွာဘုရားကတမိရညံတော်ဝင်စားတော့မယ်ဆိုမှအာယုံဆက်ရတယ်ဒါကြောင့်မနေ့မိုးရင်အာယုံတက်ပြီဆိုရင်ဒီနေ့တော့ဘယ်ပုဂ္ဂိုလ်ဒီကျွတ်တယ်လဲဆိုတော့တမိရညံကိုအင်အားကိုယူပြီးတော့မှမြတ်စွာဘုရားကမ္ဘာလောကကြီးကိုဖြန့်ချပြီးတော့မှဒီပုဂ္ဂိုလ်ကတော့ဒီနေ့တရားသူရဖို့ကောင်းတယ်အဲ့ဒီမှာမြတ်စွာဘုရားကြည့်ရတာနှမို့ဆိုသူကဒီတမိရညံအေးစေးနေလို့ဖြစ်မဖြစ်ဘူးဒါကြောင့်မလို့အဲ့ဒီတပိညုဏညာရအောင်သူကအဘိညာဉ်ဆိုတဲ့ဟာလေးပါလာတာပေါ်ပါလေယူပါဝါစရကရိယာအဘိညာဉ်ဆိုတော့မြတ်စွာဘုရားကတော့ဒီကျွန်တော်တို့ယူပါဝါစရပြင်စမဇန်တိလည်းရပြီပြီအာရိပါလည်းရပြီဆိုတော့အဲ့ဒီနှစ်ခုရတော့မှအဘိညာဉ်ကိုမြတ်စွာဘုရားကုသိုလ်လည်းရနိုင်တယ်ကရိယာဆိုမြတ်စွာဘုရားကြောက်တော့ကရိယာနဲ့ဆိုတော့ကရိယာအဘိညာဉ်ရဲ့မနောဒွါရဝေဆန်းရဲ့ဒီညာနာတန်ပြုတ်ဒီလေးကို၃ခုစုံပြီးတော့တပြိုင်နက်တည်းဖြစ်တဲ့အဲ့ဒီအာယုံပြည့်တဲ့အခါကျမှတပိညုဏညာကြီးဆိုတာပေါ်လာတာဒါကိုကျွန်တော်ကသိရကျွန်တော်ကအစတပိညုဏညာဆိုတာမြတ်စွာဘုရား any time မှာမြတ်စွာဘုရားရတယ်လို့ထင်နေတာမဟုတ်ပါဘူးတဲ့မနောဒွါရဝေဆန်းစိတ်တခုကာမဝဆကရိယာညာနာတမျိုးစိတ်ဇောစိတ်က၄ခုယူပါဝဆရအဘိညာဉ်တခုအလုံး၆ခုအဲ့ဒီ၆ပါးတို့တပြိုင်နက်တည်းဖြစ်တော့တပြိုင်နက်တည်းအလိုလိုဖြစ်လာတာမဟုတ်တော့မြတ်စွာဘုရားအဘိညာဉ်ဝင်စားလိုက်တဲ့အခါကျတော့မှတပိညုဏညာဖြစ်ပြီးတော့အလုံးစုံကိုအာယုံပြုတ်နိုင်တယ်တဲ့ဒါကြောင့်မြတ်စွာဘုရားနဲ့မြတ်သွားပြီးတော့သွားတွေ့လို့ရှင်မြတ်စွာဘုရားဒီပုဂ္ဂိုလ်ကတရားဥရရမယ်ဆိုရင်မြတ်စွာဘုရားကိုသွားပြီးတော့ introduction လို့ခေါ်ဒီပြီးတော့နာမည်ကတော့ဘလို့ပါဗျာဒီပြီးတော့ဟာလန်ဒန်မြို့တည်ထနာကျောင်းကနာမည်ဗျာဗျာမြတ်စွာဘုရားအကုန်သိတယ်ဒါမျိုးယူတာညာနဲ့ဖြတ်ကြည့်လိုက်ပြီဆိုရင်မင်းနာမည်ဘလို့ခေါ်တယ်ဟိုးပြီးခဲ့တဲ့ဘဝ900ဘာဖြစ်ခဲ့တယ်ဆိုမြတ်စွာဘုရားအကုန်သိတယ်ဒါမျိုးနာအတားအဆီးမရှိဘူးဒါကိုပြောတာလေအဲ့ဒါကြောင့်ကျွန်တော်တို့ကမြတ်စွာဘုရားကဒါပေမဲ့လို့တခါတည်းကြရင်ဒီပုံကိုယ်တွေကိုအလားပါတလားပါအနေနဲ့နာမည်ဘယ်လိုခေါ်လဲဘယ်ရလာတယ်ဒီလိုတော့မေးလို့ရှိတယ်ဒါပေမဲ့လို့အဲ့ဒီအချိန်ကကြာမြတ်စွာဘုရားတမိရညာကိုအာယုံမပြူဆိုရင်တော့ဒီလိုမေးတယ်တကယ်ဒီပုံကိုယ်ကတရားလူရတော့မပြင်းဆိုမြတ်စွာဘုရားဘာမှမေးကြမလို့အကုန်လုံးသိပြီသူဘယ်ဘွားဘာတွေလုပ်ခဲ့လို့ဘယ်ကုသိုလ်လေးကိုငါအထောက်အပံ့ပြုတော့တရားကိုဒီလိုပေးလိုက်လို့ရှိရင်တော့တရားလူရမယ်ဆိုတော့မြတ်စွာတခါတည်းအကုန်သိပြီလားဒါကြောင့်မလို့တမိရညာဆိုတာအဲ့လိုရှိပါတယ်ဆိုတာလို့ပြောပြခြင်းလို့အခုနကကျွန်တော်ပြောခဲ့တယ်သောတာပတ္တိမက်ကအရူပမှာမရဘူးတဲ့အဲ့ဒါလေးကလည်းဘုဒ္ဓနာနဲ့ရှိလို့ရှိဖို့ကောင်းလို့ဝင်တာကျွန်တော်ဟာလေးကိုပြန်ရေးလိုက်မယ်ကျွန်တော်ယူပဝါစရဘုံမှာကျွန်တော်ပုထုရှင်ရှိသလိုပုထုရှင်ရှိသလိုအရိယာလည်းရှိနိုင်တယ်အယူပကြတော့သူလည်းအဲ့လိုပဲပုထုရှင်ရှိမယ်အရိယာရှိမယ်အတ္တညတာကိုထားလိုက်တော့ဩစကားဆက်လို့ကျွန်တော်ပြောပြောနေကျွန်တော်ကပုထုရှင်လေပုထုရှင်ဆိုတာခေါ်ခေါ်နေတာပုထုရှင်လားခေါ်တာဘာမှမသိဘူးအဲ့ဒါလေးကလည်းဘုံသူတာကျွန်တော်ပုထုနဲ့စနာစနာပုထုစနာအဲ့ဒီပုထုစနာကိုကျွန်တော်ပါဠိလိုလုပ်မယ်ဆိုလို့ရှိရင်
ကျွန်တော်ဇင်ဒါမှမဟုတ်လဲဇန်ပုထုဇန်ပုထုဇင်ဒါပါတော့ပုထုဇနာပုထုဆိုတာကုသိုလ်အကုသိုလ်ဟူသည်မနှစ်ခုလုံးတော့ကုသိုလ်အကုသိုလ်ဟူသည်မကိုဖြစ်စေတတ်သောပုဂ္ဂိုလ်သည်ပုထုဇနာဒါကြောင့်ကျွန်တော်တို့ကကုသိုလ်လည်းလုပ်တယ်အကုသိုလ်လည်းနှစ်ခုပေါင်းလုပ်လို့ကျွန်တော်တို့ပုထုဇနာလို့ခေါ်လိုက်တယ်အဲ့ဒါလည်းဒါပုထုဇနာနဲ့သိထားတယ်ကျွန်တော်ပုထုရှင်ပုထုဇောမလေးဘာမှမသိဘူးအဲ့ဒါအမှန်ကသူ့ကိုပုတ်ခွဲလိုက်မယ်ဆိုရင်ပုထုနဲ့ဇနာနဲ့ဒီဇနာကိုသူကဟိုမြန်မာမှုကျတော့ဇင်လို့ခေါ်လိုက်တာပုထုဇင်ပုထုဆိုတာကုသိုလ်အကုသိုလ်နှစ်မျိုးစလုံးအပြားပြားသောကုသိုလ်အကုသိုလ်ဟူသည်မကိုဖြစ်စေတတ်သောပုဂ္ဂိုလ်သည်ပုထုဇနာဒါကြောင့်ကျွန်တော်ဟိုကခေါ်ရမလားကျွန်တော်တို့ဟိုတိခ္ခဆိုလို့ရှိရင်တိခပုဂ္ဂိုလ်နဲ့အတ္တခရှိတယ်လေအတ္တခနေဝတ္တခနာတ္တခကျွန်တော်အဲ့ဒါဒီဓမ္မမေရှင်ဟိုးစိတ်ပိုင်းမှာကျွန်တော်ပြောခဲ့လားမသိဘူးတိခဆိုတာကသောတာပန်တရာဂံအနာဂံအထိကကျွန်တော်တို့ကတိခခေါ်တာလေသူကကျင့်နေရတိခဆိုတာအကျင့်ပဲသူကတရားကိစ္စမပြီးသလိုကျင့်နေရသေးလို့သောတာပန်ရဲ့ကျွန်တော်တို့တရာဂံရဲ့တဂရာဂံရဲ့အနာဂံကိုကျွန်တော်ကတိခပုဂ္ဂိုလ်အတိခဆိုကျင့်စရာမရှိတော့ဘူးအဲ့တော့ယဟန္တာကိုကျွန်တော်အတိခခေါ်တယ်အဲ့တော့ကျွန်တော်တို့ပုထုရှင်ကြတော့နောက်တစ်မျိုးခေါ်ရင်ကျွန်တော်ကနေဝတိခနာတိခနေဝတိခသောဏဘာလည်းမဟုတ်တရာဂံလည်းမဟုတ်အနာဂံလည်းမဟုတ်ယဟန္တာကြတော့ဝေးတယ်အဲ့တော့ကျွန်တော်တို့ကနေဝတိခနာတိခပုဂ္ဂိုလ်တွေပုထုရှင်ဒါကြောင့်ကျွန်တော်ခဏခဏနောက်တယ်ကျွန်တော်နာမည်မှာနောက်ကဘွဲ့တွေထည့်ခြင်းလေနေဝတိခနာတိခပုထုဇနာကလျာဏပုထုဇနာအာမလေးဘွဲ့ရုံနားမဟုတ်ကားလေးမလေးလိုက်ပေါ့ကွာလေကြွားကျင်တယ်လေကြွားကျင်တယ်ဆိုတော့ဟာဒီမှာတန်းထွန်းဝေအဲအောက်ကနေပြီးတော့ကျွန်တော်နေဝတိခနာတိခကလျာဏပုထုဇနာအော်မလေးဘယ်တော်လိုက်တာပါလို့အဲတမမေဆိုရဲအဲ့လိုရင်းရတယ်လို့ပြောတာအဲ့တော့နေဝတိခရှာတယ်ဗျာဆရာတို့ဆရာထောက်ခံတာမလို့ပေါ့တာဆိုစီဟမ်ဆရာတို့ဆရာထောက်ခံတာမလို့မလို့မလို့ဒါကအမညာပြောတာလည်းမဟုတ်ဘူးအမှန်ကြီးပြောတာလူလည်းအထင်ကြီးတာမလေးကြွားဆိုထည့်ရေးလိုက်တော့ဟောရတယ်နေဝတိခနာတိခအဲ့တော့တခါလေစေကလုံးကိုရှင်းရှင်းလေးကလျာဏပုထုဇနာပုထုဇဉ်ဆိုရင်တည်သွားအောင်လေအဲ့တော့ကျွန်တော်ပုထုဇနာအောင်မှာပုထုဇနာအဲ့ဒါဆိုပါဠိတော်မလေးဘွယ်ကြီးကအာတော်ကြီးဒါဆိုအဲ့လိုဖြစ်မယ်လေအဲ့ဒါဆုံးကတဲ့နေရာဆိုရင်အကုန်လုံးဒီအာဒီနာမည်နဲ့ဆိုတော့ဟောတော့သူများတကာကြီးလည်းကြွားနေတော့ကိုလည်းကြွားခြင်းတယ်လေအမှန်ကြွားတာနော်အမှန်ကြွားတာအဲ့တော့ဖြစ်မယ်ဆိုရင်နေဝတိကနာတိကကလျာဏပုထုဇနာ Oh my god နာမည်ကမရှိဘူးအဲ့လိုပြောတာလေအဲ့တော့ဦးပြောခြင်းတာကကိုမျက်စိလေးနည်းနည်းဆက်အောင်အရှုံးနောက်လေးရပြောပါတဲ့တော်မော်လေးကဆိုတော့လည်းမထည့်ပြောပါအဲ့တော့အဲ့တော့ပြောခြင်းတာကလေရူပဘုံရောက်လို့ရှိရင်ပုထုရှင်ဖြစ်နေပါစေဖျားပွင့်နံနဲ့ကျုံလို့မြတ်စွာဘုရားတရားဟောတာနားလိုက်ရလို့ရှင် तू ကသောတာပန်ဖြစ်တယ်သောတာပန်ဖြစ်သွားနိုင်တယ်ဟောအဲ့ဒါဘာကြောင့်လဲဆိုတော့ပြောပြအောင်လို့အရူပကြတော့ तू ကပုထုရှင်ဘဝနဲ့အရူပဘုံကိုရောက်လာတယ်ပြန်မာတော့ပြန်မာပဲပုထုရှင်ပဲ तू ကတရားမရောက်တရားဓုကိုမရောက်ဘယ်လိုမှမရောက်သောတာပန်လည်းမရောက်မရပါတဲ့အဲ့ဘာဖြစ်လို့မရလဲဆိုတာလေးကိုရှင်းပြလို့လေဟုတ်ကျွန်တော်တို့သောတာပန်ဖြစ်တယ်ဆိုတာကအဲ့ဒါပရတောဂောတာတဲ့သောတာပန်ဖြစ်တာသောတာပန်ဆိုတာတန္တရာတလျှောက်လုံးမှာအရိယာမဖြစ်ဘူးသေးဘူးပထမဦးဆုံးဖြစ်မှာဘုလို့ကျွန်တော်တို့တွေကပရတောဆိုပရတောဆိုအချားသောဂောတာဆိုပစ္စည်းအချားသောပစ္စည်းကိုရမှာဆိုတော့တဘောအချားသောပုဂ္ဂိုလ်တွေရဲ့တရားဟောတာကိုကြားမှာတရားနာမှာသူတို့ဆီကကမ္မထာနိနာနေပြရမှာတရားအထုတ်ပြီးတော့သောတာပန်ဖြစ်တာဘယ်သူမဆို32ပုံမှာသောတာပန်ဖြစ်တော့မယ်ဆိုရင်ပရတောဂောတာပစ္စည်းမပါဘဲနဲ့ဘယ်သူမှသောတာပန်မဖြစ်ဘူးအဲတော့တရားနာခြင်းနာတရားစာရီဖတ်ခြင်းဖတ်စာရီလေ့လာကိုယ်တိုင်ကျင့်
ဆရာသမားကနီးကမ္မထာနီးကိုပြပြီးတော့မှကျွန်တော်တို့ကအဲ့ဒီပရာတော်ကောတာအခြားသောပုဂ္ဂိုလ်ရဲ့လမ်းညွှန်မှုကိုရမှတောတာမှဖြစ်တာ32ပုံမှာနော်ဒါပေမဲ့လို့32ပုံမှာဆရာမပါဘဲနဲ့တောတာပါဖြစ်တာတမန်တန်ဗုဒ္ဓဘုရားတွေပဲရှိဟုတ်ဒါကြောင့်မလို့ဘုရားကြတော့ဆရာမပါဆရာအခုမပါဘဲနဲ့တောတာပါဖြစ်တယ်သူတို့ကြတော့တရားနဲ့နာရှာမလို့သူတို့ကပြီးခဲ့တဲ့အတိတ်ဘဝတွေကအသင်ရှင်နဲ့ကျင့်လာခဲ့တဲ့ပါရမီရဲ့အရှိန်နဲ့နောက်ဆုံးဘုရားဘဝမှာဘုရားဖြစ်မဲ့ဘဝမှာဒုက္ခစရိယကျင့်ပြီးတော့တောတာပတ္တိမဲ့ကိုသူကဆရာမပါဘဲကြလို့တောတာပံကိုဆရာမပါပဲကြတဲ့ပုံကိုဒီဟဲ့ဒီစัจ java လာတစ်ခုလုံးမှာဖရာတောတာမန်တာဟုတ်တာဖရာကလွဲလို့ကြံတဲ့ပုံကိုဒီပရာတော်ဂောဒပစ္စည်းအခြားသောပုံကလမ်းညွှန်မှုရှိမှတောတာပံကိုရတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်ကတန်တရာတစ်ချောင်းမှာပေတီလာတဲ့လူဆိုးတွေဆိုတော့အဲ့ဒီလူဆိုးတွေရဲ့စိတ်ကိုပြုပြင်ဖို့ကပရာတော်ဂောဒရှိမှတောတာပံဖြစ်တာ။အဲ့ဒီတော့ဟဲ့ဒီယူပပုံမှာကြတော့မျက်စိလဲရှိတယ်နားလဲရှိတော့ဖះရောက်ပို့လို့ရတယ်ဖះတရားရတယ်ဆိုတော့သောတာပန်ဖြစ်အာယူပပုံကြတော့မျက်စိကအလုံးမလုံးဘူးနားကလည်းပဲမကြဘူးဖះလည်းဖို့လို့မရဘူးတရားရတယ်ဆိုတော့အဲ့ဒီပုံကိုကြတော့ပရာတော်ဂောတာပစ္စည်းကဘလုံးမှမရတော့နောက်ပြီးတော့ဖះယဟန္တာပစ္စည်းကဗုဒ္ဓံလည်းဘယ်တော့မှအာယူပပုံကိုသွားပြီးတော့တရားဟောတယ်ဆိုထုံးစံမရှိဘူးအလကားအချိန်ကုန်တယ်လေဘာမှမရဒါကြောင့်မလို့အာယူပပုံနဲ့တမထရနင်းကျင်ပြီးတော့ဗမာဖြစ်သွားလို့ပုထုဇဉ်နဲ့အာယူပပုံသွားပြီအဲ့ဒါဆုံးရှုံးခြင်းတစ်ခုပဲတဲ့ဒါကြောင့်မြတ်စွာဘုရားတရားအတ္တဒုက္ခစရိယကျင့်ဖို့ထွက်သွားတဲ့အခါသူ့ရဲ့ဆရာတွေရှိတယ်မလားအာလယတို့ဘာတို့ကနေပြီးတော့အဲ့ဒီပုံကိုရအာယူပဇံတို့ဘာတို့လုံနေတဲ့ပုံကိုနေဆိုတော့မြတ်စွာဘုရားဖျားလဲဖြစ်ရောငါတရားကိုနားလဲမဲ့နားလဲလွယ်မဲ့ပုံကိုရှိလိုက်တော့အဲ့ဆရာနှစ်ပါးတော့တည်တော့တယောက်က9ရက်အလိုကကဲသွားပြီတယောက်ကမနေ့ကတည်သွားတယ်ဆိုတော့ဟောဆုံးရှုံးခြင်းဖြစ်သွားပြီလို့မြတ်စွာဘုရားပြောလိုက်တာအဲ့ဒီအာရုပပုံတွေရောက်နေတာဟိုတို့ရအောင်မှာရှိတော့မယ်အဲ့တော့နောက်ကဘာပေါင်းဘလောက်ကြာရင်တို့ပြန်လာအောင်မှာအဲ့တော့တန်တရာကိုဆက်ပြီးတော့လဲအောင်မှာဒါကြောင့်မလို့တမထတွေလုတ်တယ်ဆိုတာဆရာကအနာကတ်နေကောင်းတယ်ဆရာနဲ့နည်းနည်းခွာပြီးတော့တမထလုတ်လို့ရှိရင်လမ်းလွယ်သွားနိုင်လို့ကျွန်တော်တို့ရအခုဆရာသမားတွေကကျွန်တော်တို့ဝိပဿနာပဲသင်ပေးနေတာအဲ့ဒါစိတ်ချရတယ်လေလမ်းမှာသွားလို့ကိစ္စမရှိဘူးဒီမှာလမ်းမှာသွားလို့ရှိရင်ကျွန်တော်တို့ဥစ္စာဟိုဒုက္ခရောက်နိုင်တယ်အဲ့ဒါလေးနဲ့ပတ်သက်လို့ဆက်ပြီးတော့ကျွန်တော်ကနည်းနည်းလေးဟိုကဘဟုတုတလေးပေါ့အဲဟုတ်ပြီတန်တာဝရိယဒါအခုကဟို apply လေးတွေလာပြီလေဆရာအထုတ်တဲ့လူတွေကလေအဲ့ဒီပုံလေးကိုတတိထားမှာသတ္တဝရိယတတိသမာဓိပညာဆိုတော့ဘုံ၅ပါးအဲ့ဒီဘုံ၅ပါးမပြည့်စုံမနဲ့ဘယ်သူမှဇံလည်းမရဘူးဘယ်သူမှလည်းတရားမရအဲ့တော့သတ္တလည်းရှိရတယ်တကယ်ကိုယုံကြည်ခြင်းနဲ့ငါလုပ်တဲ့နည်းကမှန်တယ်ငါတကယ်ကျင့်တော့ငါရမှာပဲဆိုတော့သတ္တဆိုတော့လည်းရှိရတယ်ဝရိယဆိုတာလည်းတကယ်အယိုးကြည်ခြင်းအရေခမ်းဆိုတော့ဝရိယလည်းရှိရတယ်တတိကလည်းရှိရတယ်သမာဓိဆိုတာလည်းပဲ concentration လိုအပ်တဲ့သမာဓိ level လည်းရောက်ရတယ်ပညာဆိုတာလည်းဝိမာန်တဆိုတဲ့ပညာလည်းရှိရတယ်ဘာဖြစ်လို့တတိကံပုံလေးနဲ့ထိမှတတိကိုထားလဲဆိုတော့ပြောပြခြင်းလို့တဒါလွန်တော့တဲ့သူကမှောက်တတ်တယ်တဲ့ပညာလွန်တော့မှောက်တတ်တယ်တဒါလွန်တော့သူကကြီးညိုနေတာပဲကြီးညိုတာအဓိကပဲအားဝဆိုဟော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 ဟိုဆရာလည်းအသိကြီးညိုဟိုဆရာပြောတာအကုန်ရှောက်လို့မှောက်မှားတတ်တယ်တဲ့တဒါလွန်ရင်တတိလေးနဲ့ထိရတယ်ငါလုံနေတာတွေငါတဒါတွေတိတ်လွန်နေတယ်လားအာတချို့ဆိုအယံတရာလွန်တာဟာကို့ဆရာမကို့ဆရာကို့ဆရာကဘယ်သွားအဲ့နောက်ကတော့တကောက်လျှောက်လိုက်ဟုတ်တာဗုဒ္ဓသာထသူကဘာမင်းဒီဆရာမြင်နေတော့ကျေနပ်နေအဲ့ဒါတဒါလွန်ရင်မှောက်မှားဖြစ်တယ်တဒါလွန်ရင်မှောက်တတ်တယ်ပညာလွန်တော့မှောက်တတ်တယ်ငါလိုသိတယ်လို့ဒီမှာဣတရဏမှာဘယ်နှယောက်ရှိလဲအဲ့မှာမာနတွေဝင်တော့တတိထားရတယ်အမြဲကို့ကကိုနှိမ်နေရတယ်ကို့ရဲ့စိတ်ကိုလူဆိုတဲ့သဘောမျိုးကမာနကတက်တတ်တယ်အဲ့တော့တတိလေးနဲ့ထားပြီအဲ့တော့တရားလွန်ရင်မှောက်တတ်တယ်ပညာလွန်ရင်မှောက်တတ်တယ်ဝရိယလွန်လို့ရှိရင်မြောက်တတ်တယ်တဲ့သမာဓိလွန်ရင်ပေါက်တတ်တယ်ဝရိယလွန်တော့ तू อ่ะ active ဖြစ်နေတာဘာလို့ကနေ okay ချမယ်ဘာလို့ okay तू อ่ะအမြဲတမ်း तू อ่ะတိတ်ပြီးတော့ကတက်ကြွနေတယ်ကြောင့် तू อ่ะမြောက်ကြွမြောက်ကြွဖြစ်နေတာအဲအဲ့တော့ဝရိယလွန်ရင်မြောက်တတ်တယ်တဲ့အဲ့တော့အဲ့ဒါကိုလည်းသတိလေးနဲ့ထင်ရတယ်သမာဓိလွန်တော့ပေါက်သွားတယ်သူကသမာဓိကကောင်းနေတဲ့ခါကြည့်လိုက်လို့ရှိရင်
ခင်ဗျားပိုက်ထဲမှာเนาะကျွန်တော်ဘာတွေအလုံးတွေတွေ့တယ်ခင်ဗျားခုနှစ်ရက်ကြာလို့ရှိရင်ခင်ဗျားအကားအရှိတယ်သူတိတယ်တမာတိတွေကောင်းလာလို့ရှိရင်တကယ်စီတော့တမာတိကသူ့ကိုယ်သူအထင်နေကြည့်တော့ဆိုပေါက်သွားတာတမာတိလွင်ပေါက်တတ်တယ်တတိနဲ့ထင်ရဟုတ်တတိကြတော့ဘာမှမရှိတတိကအကုန်လုံးကိုထင်ရတာဒါကြောင့်မလို့အပမဒိနာတမ္ပါဒိသာအမြဲတမ်းတတိလေးကိုထားပါဆိုတာအဲ့ဒီတတိလေးကိုထားနိုင်လို့ရှိရင်ဓမ္မမေရှုတို့တရားစကားဝင်တာထက်ကိုအစာပေါင်း20 30အကျိုးရှိတယ်မနေ့အေးရထားတဲ့ကွာငါတို့ဒီနေ့တော့ဒီအချိန်ကာလဒီအချိန်ကာလလေးကိုငါတတိလေးခဏကတတိလေးကိုထားမယ်လို့စိတ်ကလေးပေါ်လာပြီဆိုရင်အဲ့ဒီတိုင်းကိုလိုက်ပြီးတတိလေးကိုမလွတ်အောင်လုပ်နေလို့ရှိရင်တရားထိုင်တာနဲ့ equivalent ပဲအတူတူပဲပေါ်တော့အကျိုးရှိတယ်အဲ့တော့အဲ့ဒီတတိလေးကကောင်းလာပြီကောင်းလာပြီဆိုအဲ့တတိလေးနဲ့တတောင်ထိန်ရတဲ့တတိလေးနဲ့ဝရိယထိန်တတိလေးနဲ့သမာဓိပညာတို့ထိန်သွားလို့ရှိရင်အဲ့ဒီတတိဒီယဟန္တာဖြစ်ဖို့အခြေခံဒီဒါပဲဒါ theory ကနေကျွန်တော် apply လုပ်ယူနေတာအဲ့တော့ဒါကြောင့်မလို့တစ်ချိန်လုံးကလေကျွန်တော်ပြောတဲ့တီဟိုမှာဆရာတော်ကြီးတပါးရှိတယ်ငယ်ငယ်တည်းကွာဒီတတိကိုရင်ဘွားလေးတွေကသူတတိယတိတ်အရေးကြီးပါလားဆိုတော့သူကတိသွားတတိဝပဲဘာဖြစ်ဖြစ်သွားရလာစားရဆွန်းစားရအကုန်လုံးတတိလေးနဲ့ပဲသူကနေနေတော့အသက်80ကျော်တရားညောင်ဆောင်လဲနှောင်းတဲ့အခါကျတော့ဆရာတော်ကြီးကတော်တော်လေးမကြမ်းမှဖြစ်တော့ဒီရက်ပိုင်းလောက်ပဲကြံတော့တယ်ဗောသူနေရတော့အခြေအနေကအဲ့လိုမကောင်းတော့အဲ့ဒီမှာရွာသူရွာသားတွေကတကယ်အဖြစ်ပြန်တော့ရွာသူရွာသားတွေကလာပြီးတော့ငါတို့ဆရာတော်ကြီးပရိနိဗ္ဗာန်ပြုတော့မယ်ဆိုပြီးတော့သူကယဟန္တာလို့ထင်နေတာအကုန်လုံးကသူ့ရဲ့တဲ့င်း3ပေါ်3ဘက်ဒီเจ้าမှာရှိနေတဲ့ယဟန်တန်ကလည်းအကုန်လုံးကလည်းဆရာတော်ကြီးကိုယဟန်တာလို့ပဲထင်တယ်။အမှန်ဆရာတော်ကြီးကပုထုရှင်။နေရာထိုင်တာတတိယကောင်းလို့ယဟန်တာလို့ပဲထင်နေရတယ်။အဲ့တော့နောက်တနေ့မှကျတော့လူတွေကယုံယုံယုံနဲ့ဆရာတော်ကြီးကမေးတယ်။เจ้าအောက်မှာဘာဖြစ်လို့လူတွေယုံယုံဖြစ်နေသလဲဆိုတော့သူ့ရဲ့တဲ့င်း3ပေါ်ယဟန်တန်ကလည်းဆရာတော်ဘုရားကြီးပြိဋိဘံပြုမယ်ကြားလို့ဟဲ့ဟဲ့ဟဲ့နေပါဦးနေပါဦးနင်တို့ပြောလိုက်တဲ့ထက်မှာပြိဋိဘံပြုမယ်ဆိုတော့နင်တို့ကငါဘာထင်နေလို့လဲ။အာရှင်ဘုရားယဟန္တာလို့တပည့်တော်အားလို့ဟာမဟုတ်ဘူးငါကငယ်ငယ်လေးကဒီတတိတရားလေးကိုအင်မတန်ကိုအာယုံဆိုင်ပြီးတော့ကျင့်လာတာဟာဆရာတော်ကြီးအဲ့လိုဆိုတော့ဒုက္ခပဲတပည့်တော်တို့အကုန်လုံးကလည်းအရှင်ဘုရားကိုယဟန္တာကြီးလို့ထင်နေကြတာဟုတ်ရှင်ဘုရားပုထုရှင်ဘွားနဲ့ဟာလားဟိုကျွန်းနေရိုးရိုးပါကောင်းလေဟိုနင်းသုတေသွားမယ်ဆိုလို့ရှိရင်နော်ပြန်တော်မူသွားလို့ရှိရင်တပည့်တော်တို့မျက်နှာပဲလို့ပြမယ်ဆိုဆရာတော်ကြီးစဉ်းစားတယ်โอ้เด้งาโกยินบัวเลี้ยงเนี่ยดิเจ้ามางาตะลิ้นต้องน่ะล่ะกูเจ้าเจ้าเนี่ยสารีผิดแต่ทีงาเนี่ยปิสิ4บาดายการเนี่ยงาโหยันดาโหลทีเนี่ยงากะปุถุชนสรเอางาอเกลุเนี่ยโยเนี่ยเปลี่ยนหนอมุตวายินตรุนี่ยินกล้วยอ่ะจีเนี่ยเอองาตรุโหงาบะโลเปลี่ยนจิตุสัตว์เนี่ยสรอกางซงก็รองามาจิตุสัตว์พอเฉยแล้วเต็มไม่ရှိတော့งายันดาผิดอ๋อจิตနိုင်တော့กางซงมั้ยด่ากางซงตรุโหจิตุสัตว์ดาเว้ยสรเสียรอยะบาเปียวเลยสรเอเมนโหอารมณ์อ่ะงาโหยันดาโหลทีเนี่ยสรุษิญแลငါကျင့်ရတာပေါ့ကွာတဲ့ဆိုတော့ဟိုကကိုရင်ဦးစင်းနေရဟမ်ဆရာတော်ကြီးကမလှုပ်လို့လှုပ်လို့ပဲကြံတော့တာအခုမှသူကယဟန္တာပြုကိုကျင့်တော်မယ်ဆိုတော့ဘယ်သူမှမယုံဘူးအဲဆိုဆရာတော်ကဘာပြောလဲဆိုတော့ကောင်းပြီတဲ့မင်းတို့တွေအားလုံးအခန်းပြန်ထွက်ကြငါအလိုရှိမှပဲလာတော့ငါဘလို့အလိုရှိတယ်ဆိုဘလို့လုပ်သိမလဲငါကျမ်းမြင်လေးကိုခောက်မယ်တဲ့ငါကျမ်းမြင်လေးခောက်လိုက်လို့အတန်ကျမ်းမှလာကျန်တဲ့ချိန်မှစီမလာနဲ့တော့တဲ့အားကောင်းပါပြီဖေပေါ့ယိုစင်းနဲ့နောက်ဆုံးနဲ့ဥစဉ်နေရနောက်ဆိုလို့ဆိုတော့အသာဝလည်းရအောင်ကောဒီကတည်းကဆရာတော်ကြီးကခောက်လိုက်တယ်တောက်ဆိုဟာတောက်ဆိုတော့ပြန်လာရတာပေါ့ငါယဟန်ကိစ္စပြီးသွားပြီဟာဆရာတော်ကြီးကအများကြီးလားဘယ်သူမှသူ့ကိုအထင်ပြောမှမယုံကြဘူးဟုတ်တယ်ယဟန်ဖြစ်ယဟန်တာဖြစ်သွားတာအဲ့ဒီသူ့ရဲ့ယဟန်နေဆရာတော်ကြီးရဲ့ဂဒင်ပြေးကနေနောက်ဆုံးနဲ့အခန်းတကားဘက်ကိုရောက်တဲ့အချိန်လေးမှာတည်းယဟန်တာဖြစ်သွားတယ်တောတာပန်တရာကန်အနာကယဟန်တာဖြစ်သွား။ဘာဖြစ်လို့လဲ?အဲ့ဒီတတိကအခြေခံထားတော့ယဟန်တာဖြစ်ဖို့အခြေခံဒီတတိဆိုတာသိထင်ရှားတာ။သူအဲ့ဒီမှာရှင်းပြငါကတဲ့ကိုရင်ဘွားတဲ့ကွာဒီတတိဟာဘလောက်အရေးကြီးလဲဆိုတော့ဒီတတိဟာဘုံ၅ပါးကိုအကုန်လုံးသူထိန်းနိုင်ခါကြတော့တာဟာယဟန္တာဖြစ်ဖို့အတိကအခြေခံတတိပဲတဲ့ငါတတိလေးနဲ့နေတာငါကဘာလို့တရားအောင်ဆိုတော့အရင်ပရိယဖျားကိုငါဖူးကျင်တဲ့စိတ်ကရှိနေတော့တဲ့ငါလောဘစိတ်နဲ့ရှိနေအဲ့ဒါကြောင့်ငါတရားမကျင့်မနေတာတဲ့အခုမင်းတို့ကငါ့ကို force to ပေါ့မင်းတို့ကငါ့ကိုတရားအတင်းကျင့်ခန်းလို့ဖြစ်တော့ငါကျင့်လိုက်ရတော့ငါယဟန္တာယဟန်ကိစ္စပြီးသွားပြီဟုတ်တယ် तू ပြန်လို့နင်းဖြစ်သွားတော့ပရိနေမှာပြီးတော့ဓာတ်တော်ကြီးကြတော့မှ तू ယဟန္တာဆင်မြောကြောချင်တာကတတိကတိတ်အရေးကြီးပါတယ်လို့ပြောတာ။ရောက်တတိတွေလွန်လို့ရှိရင်ဒါတွေဖြစ်တတ်ပါလေဆိုခုနကလေတတိလွန်တတ်တာလွန်လို့ရှိရင်
အဲ့ဒီမြောက်တတ်တယ်ဒီမှာမောက်တတ်တယ်ပညာလွန်မောက်တတ်တယ်ဝရိယလွန်လို့ရှိရင်ပေါက်မြောက်တတ်တယ်တမာတိလွန်ရင်ပေါက်တတ်တယ်အဲ့ဒါလေးတော့တတိလေးနဲ့ထိမ့်ပါတဲ့ဒါကိုပြောတယ်အဲ့တော့ဆိုခြင်းတဲ့သဘောကကျွန်တော်တို့ဒီမှာအာယုပတရားတရားတူးမရဘူးဆိုတာကဘာဖြစ်လို့လဲဆိုတော့သူတို့မှာပရတော်ဂောဒပစ္စည်းမရှိလို့ပါတဲ့ဟောဂောဒဆိုပြောဆိုတဲ့ကြွေးကြော်တဲ့အသံသူတစ်ပါးတရားဟောတဲ့အသံဒီပါလေးမချားနိုင်တဲ့အတွက်ကြောင့်ဒါကအာယုဘဘုံနဲ့တရားဟောမဲ့ဘုရားပိစကဗုဒ္ဓတော်မပွင့်ကြပါဘူးတဲ့လာပြီးတော့လည်းတရားမဟောလို့ဒါကြောင့်အရူပဘုံမှာဘာဖြစ်လို့ပုထုဇဉ်နဲ့သွားပြီးရင်တရားတို့မရဘဲနဲ့အောက်ကိုပြန်ဆင်းလဲဆိုတော့အဲ့ဒါကြောင့်သူကအရိယာဖြစ်ပြီးတော့အရူပဖြစ်သွားရင်ကိစ္စမရှိဘူးသူကိုယ်တိုင်ကအ ਨੇ ဆုံးသောတာပန်ရနိုင်ပြီဆိုတော့အဲ့ဒီမှာတင်သူကသောတာပန်ဒီဆက်ပြီးတော့ဘုံစဉ်ဆံသွားမှာဘာဖြစ်လဲသောတာပန်ဖြစ်ပြီးလို့ရှိရင်ကျွန်တော်ဘုံပိုင်းကြံလာတော့မယ်သောတာပန်ဖြစ်ပြင်အလွန်ဆုံးနေရာ9ဘောရပဲသူကအောက်ကိုအပယ်၄ဘောက်ကိုဘယ်တော့မှပြန်မဆင်းတော့ယူရိုမီလီယံ170မီလီယံပေါက်တာတဲ့သူကတန်ဖိုးရှိတယ်ဒါကြောင့်ကျွန်တော်တို့ကသောတာပန်လေးလောက်ရပြီဆိုလို့ရှိရင်လက်ကမောင်းခတ်ပြီးတော့သောတာပန်မရတော့မှအနိစ္စကိကျွန်တော်ရမယ်ဆိုရင်အကျိုးရှိတာပေါ့နော်အဲ့ဒါဒါကအာရမဏပိုင်းပြီးသွားပြီအာရမဏပြီးတော့ကျွန်တော်ကဝိထုပိုင်းလာတော့မယ်ဝိထုပိုင်းမလိုက်ဒီမှာခဏလေးရပ်ပြီးတော့ကျွန်တော် apply လေးနည်းနည်းပြောရအောင်။ဘာလို့ဆိုတော့နောက်ပါလေကျွန်တော်ဆုံးကမှာလေ။ဆုံးကမယ်ဆိုတော့ဒါလေးအခုဒီမှာကျွန်တော်ကဝိထုသင်္ဃဟကိုပြောရအောင်။ဒါပြီးရင်ကျွန်တော်ပကင်းကပြီးသွားပြီ။အဲ့တော့အဲ့ဒါလေးကိုခဏလေးထားပြီးတော့ apply ဖြစ်တယ်ခုနကျွန်တော်ပြောခဲ့တယ်။ပကင်းပိုင်းမှာအာရမဝေဒနာနဲ့အာရမဏတိတ်ကြီးကြီးတယ်ကျွန်တော် apply လုပ်တဲ့ခါဆိုတော့အဲ့ဒီအာရမဏအာယုံဟာဘာကြောင့်တရားအထုတ်တဲ့ခါမှာအရေးကြီးပါလေဆိုတာလေးကိုကျွန်တော်ပြောပြခြင်းလို့လေဒါကကျွန်တော်အဲ့ဒါစာရွက်ဒီတက်မှာတော့မပါဘူးဒါအပို့မလို့ကျွန်တော်ဒီတိုင်းပဲဒါလေးပဲကျွန်တော်ပြမယ်အခုကျွန်တော်ရေးပြမယ်ပါဠိတော်တရားပဋ္ဌာနာပါဠိတော်တဲ့ကုသလတိတ်ကပညာဝါရဝိပင်ကအာရမဏပစ္စည်းကျွန်တော်ပဋ္ဌာန်းမှာအာရမဏပစ္စည်းကျွန်တော်တို့လူတွေထင်နေကြတာကကိုယ်တို့လောက်ပြီဆိုရင်ကိုယ်တို့ရတယ်လို့ထင်တာဒါက general အနေနဲ့ပြောတာတကယ်အပြီးတမာတွေလေ့လာပြီဆိုတော့အဲ့လိုပြောလို့မရတော့ကိုယ်တို့လောက်ပြီတော့ကိုယ်တို့ဖြစ်တာရှိတယ်လို့ကိုယ်တော်ဓမ္မောကုသလတဓမ္မတအာရမဏပစ္စေနာပစ္စယောတဲ့ဒီအာရမဏကကိုယ်တို့လောက်ပြီကိုယ်တို့ဖြစ်အောင်လောက်ပေးနိုင်တယ်ဒီပစ္စည်းကြောင့်အဲ့ဒါကိုပြောချင်လို့အာရမဏကိုအခုပထမနဲ့ apply လုပ်ပြီးတော့ကျွန်တော်တရားအထွတ်တယ်ခါဘလို့ပြောရဲဆိုတော့ကျွန်တော်ကအဲ့ဒါလေးကိုကျွန်တော်လေ့လာကြမှာလေအဲ့တော့ကုသိုလ်လုပ်ပြီးတော့ကုသိုလ်ဖြစ်သွားတာကလည်းအာရမဏကြောင့်ပဲအာယုံတွေကိုယူတတ်ဖို့တခါတလေကုသိုလ်လုပ်ပြီးတော့အကုသိုလ်ဖြစ်သွားတာအဲ့ဒါကျွန်တော်တို့မှာဓမ္မမိတ်ဆွေတို့ကျွန်တော်ကကုသိုလ်လုပ်ပြီးတော့ကုသိုလ်ကိုအပြည့်မရဘဲနဲ့တခါလေအကုသိုလ်နဲ့ end up ဖြစ်သွားတယ်အဲ့ဒါလေးကိုပြောပြခြင်းလို့ကုသိုလ်လုပ်ပြီးတော့အကုသိုလ်ဖြစ်တယ်တခါအာကုသိုလ်လုပ်ပြီးတော့ယောနိတော်မနတိကားဖြင့်အာကုသိုလ်ကနေကုသိုလ်ဖြစ်တတ်တယ်။တခါလေယုတ်ဝိထုတွေကနေပါဗျာကတာကနေကုသိုလ်ဖြစ်တယ်။ဗျာကတာကနေအာကုသိုလ်ဖြစ်တယ်။အဲဒါတွေကအကုန်လုံးကျွန်တော်မရေးတော့ဘဲနဲ့ဒီမှာနောက်အပတ်မှာကျွန်တော်ကစူပေါင်းဆွန့်ကမယ်ဆိုတော့အဲဒါလေးကိုပြောပြခြင်းလို့ apply လေးဖြစ်အောင်။ကုသလောဓမ္မောကုသလတ္တဓမ္မတအာရမဏပစ္စယနာပစ္စယောကုသိုလ်လုပ်လို့ကုသိုလ်ဖြစ်တယ်ဆိုတာက generally ကျွန်တော်ကပြောလို့ရတယ်။ဒါကြောင့်တော့ကိုမိဘဆွေမျိုးသားချင်းနဲ့တယောက်အမလီငါတို့ရဲ့ဦးလေးဟာလာမတည်ခင်ကတော့လှူသွားလိုက်တာဟာလာတရားကြောင်းနေမှာခါရတဲ့ကြောင်းလုံးစားရင်လှူသွားလိုက်တာဆိုသူကတော့တေချာပေါက်အထက်ကိုသွားမှာပဲတေချာပေါက်တော့မပြောနဲ့ရနိုင်တယ်လို့ပြောပြောရမယ်။ဘာလို့ဆိုတော့ခေါင်းကဆရာတော်ကြီးပြောတယ်လေ။ Australia ဆရာကြီးတေကာနီးချင်အသိအရေးကြီးတာတေကာနီးချင်မှာစိတ်ကလေးတိမ့်သွားလို့ရှိရင်အပယ်ပုံတော့ခဏအပယ်၄ပါးကိုတော့ခဏသွားလိုက်ရသေးတာ။သွားပြီးတော့မှကျွန်တော်ကကုသိုလ်ကအကျိုးပေးမယ်ရှင်။ကောင်းတဲ့သူကလေးကိုပြန်ရောက်တယ်။အဲဒါကမနေ့ကဆရာတော်ကြီးပြောတာလေးကိုလည်းအခြေခံတော့ဒါကိုကျွန်တော်ကဒီနေ့ဆရာတော်ထဲမှာမနေ့ကဆရာတော်ကြီးပြောတာလေးကိုအခြေခံတတိယတော့ဒီနေ့ဒါအစ်စ်ထပ်တယ်လို့ဆရာတော်ထဲမှာလည်းမပါဘူး။ကိစ္စမရှိဘူး။ကျွန်တော်ဒီလိုစာအုပ်တွေပေးလို့ရှင်ပြန်ပါလာမှာ။ဒါလေးကိုခုနနားဆောင်မှာရုပ်။အဲ့တော့ကုသိုလ်လုံးလို့ကုသိုလ်ဖြစ်တယ်ဆိုတာဟုတ်တယ်။ပါဠိတော်မှာဘာပြောလဲဆိုတော့ဒါနန္ဒတော်သီလံသမာဓိရိတော်ဥပောသရကံမံကတ်တော်တန်းဒီအနေစတော့ဒုက္ခတော့အနတ္တတော့ဝိပသန္တိတဲ့ပြောတဲ့အတိပြန်ဒါနန္တတော်အလှူဒါနတွေလုပ်တယ်သီလံသမာဓိရည်တော်သီလတွေဆောက်တည်ဥပောဒရကံမဥပုပ်ဆောက်နေပြစ္ဆဝခတိအဲ့ဒါကိုဆင်ကျင်တယ်ဆင်ကျင်တယ်ဆိုတာအတိပြန်အများကြီး
အဲ့ဒါလိုဆင်ကျင်တယ်နောက်တစ်ခုကသစ္ခဝါကျင့်နေတဲ့သောတာပန်တရာကအနာဂတ်နေပုထုစနဝါကျွန်တော်တို့လူတွေဘယ်သူပဲဖြစ်ဖြစ်သစ္ခပုဂ္ဂိုလ်တွေအနာဂတ်တိပါတယ်နော်အနာဂတ်တိပုထုရှင်နေဟာတဲ့ကုသိုလ်လုပ်လို့ရှိရင်အဲ့ဒီကုသိုလ်လေးအပေါ်မှာအနိစ္စဒုက္ခအနတ္တဆိုတော့ဝိပဿနာရှုရတယ်တဲ့အဲ့ဒါလိုရှုမယ်ဆိုရင်ကုသိုလ်လုပ်ရင်ကုသိုလ်အပြည့်ရတာအဲ့ဒါလိုမှမဟုတ်ဘဲနဲ့ကုသိုလ်တော့လုပ်တယ်ဒါနန္ဒတဝါကုသိုလ်လုပ်တယ်တိလံသမာဓိကြီးတွာဥပုပ်ဥဒင်တိလတွေစောက်တယ်ငါးပါးတိလဟလာအာဇီဝိတ္တပင်္ဂတိလဥပောဒရကံဥပုပ်တွေစောက်တယ်ဒါပေမဲ့လို့အဲ့ဒီအပေါ်မှာညှိတွယ်တဲ့စိတ်ကလေးနှစ်သက်တဲ့စိတ်ကလေးဖြစ်လာမယ်ဆိုရင်တန်အာရပအဲ့ဒီညှိတွယ်တတ်တဲ့နှစ်သက်တဲ့စိတ်ကလေးပေါ်မူတည်ပြီးတော့ယာကောဥပ္ပစီတီယာကဆိုတော့ဖြစ်တတ်တဲ့ဒိဋ္ဌိဆိုတော့ဖြစ်တတ်တဲ့ဝိသေကိစ္စဟလာဟောလာဒီယလာဖြစ်တတ်တဲ့စိတ်တွေပြန့်လွင့်တတ်တဲ့ဒေါမနတာဥပ္ပစီတီတဲ့ဒေါသလည်းဖြစ်တတ်တယ်။ဩဒိသံအာရပစိတ်တွေပြန့်နေတယ်။ဆိုရင်စိတ်တွေပြန့်ခြင်းစိတ်တွေထပ်ပြီးတော့ပြန့်တယ်။စိတ်တွေပြန့်နေအောင်အခြေခံပြီးစိတ်တွေထပ်ပြန့်လာတယ်။အဲ့ဒီစိတ်တွေထပ်ပြန့်လာတဲ့အပေါ်မှာဒိဋ္ဌိ obesity မဟုတ်တဲ့အတွေးခေါ်တဲ့အယူဆတွေအမှားတွေဝင်နေဝိသေကိစ္စကိုအမှန်လို့ရမယ်ဟာကိုသဘောမသိဘူးဒေါမနတာဒေါသတွေဖြစ်တတ်တယ်။ဟုတ်ရှင်းလားလေ။နောက်ပါဆုံးကတ်တော့မယ်ဆိုတော့ဩစတြေးလျဆရာကြီးခဏခဏပြောရနော်။ဒံဃာတော်တွေဆုံးသားနေရင်ဒကာဒကမတွေစကားတွေပြောလိုက်ကြတာဟိုတလောကဒေါ်ယူဝေမွေးနေမှာလေအမပြောနေကြကျွန်တော်ကဒီဘက်ထိုင်ပြီးတော့နားထောင်ကြည့်တယ်အမလေးကောင်းမြင်ငပြောသည်ကောင်းမြင်တော့ကဘယ်ဟဝယ်လဲအမလေးအဲ့ဒါဝိုင်းရင်နဲ့ယူရဟိုနဲ့ပါလေဟူဟင်းမှာဝယ်လို့ရတယ်ဒီပြောနေတာဆရာတော်ကြီးကကြည့်တယ်လှမ်းကြည့်လိုက်တယ်ကျွန်တော်ကလည်းဩဟိုပါသူတော်စင်ပြောနေကြချင်းတော့ကျွန်တော်တို့ကပြောချင်တာကပုပ္ပမုံစအပရာစီလာကျွန်တော်တို့တွေကကျွန်တော်ဖြစ်စီကျင်တာအိမ်မှာအပင်မန်းခံပြီးတော့ခြေရပြောပြကြဟာနောက်နေ့ကျခါပင်မန်းခံတော့ဆရာတို့သူကစွန်းလေးကပ်ပြီးတော့ဆရာတို့လေးကိုလက်ကပ်ပြီးတော့ကိစ္စပြီးသွားပြီထင်တာအဲ့တော့မှခါရတဲ့စကားတွေပြောကြတော့တာဒီနေရာလေးကအရေးကြီးတယ်လေလှူနေတဲ့အချိန်မလူခင်မှာဟာလားဒီစေနာရီကကုသရာဆရာတော်ကြီးကဗာတိုက်တဲ့တပန်းကအကုန်လုံးခံတော့ပြီးလို့ရှင်အိမ်ပြန်ရောက်တယ်ဒီမှာစကားတွေပြောပါကြိုက်တယ်လို့ပြောလှူနေတဲ့အချိန်လေးမှာငြိမ်ငြိမ်လေးနေပြီးတော့အဲ့ဒီလှူနေတဲ့အချိန်ကမှာကျွန်တော်တို့စေနာရီရှိတယ်နော်အဲ့ဒီဟိုဘယ်လိုခေါ်မလဲမိမိရဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့အဲ့ဒီစေနာရီကအာယုံပြုတ်ပြီးတော့အနိစ္စဒုက္ခအနတ္တဆိုတဲ့အဲ့ဒီဟာတွေကိုကျွန်တော်ကရှုရမှာဒါကြောင့်ကျွန်တော်တို့ပြောရမလားကျွန်တော်တို့ဝိဇ္ဇာစရဏတံပန်နောတံပန်နောကျွန်တော်တို့အခုလုပ်နေတဲ့အလှူဒါနတွေအိမ်မှာ၅ဘတ်တိလာစောက်တည်တဲ့ဥပုပ်ရက်တွေစောက်နေစရဏပဲရှိသေးတာအကျင့်လေစရဏဆိုအကျင့်ဟုတ်တယ်ဝိဇ္ဇာမပါဘူးဝိဇ္ဇာမပါဘူးဆိုရင်ပညာမပါဘူးဆိုရင်လှူရင်လှူတော့အကျိုးမရဘူးအဲ့ဒီဝိဇ္ဇာပါဒတ်မှာဝိဇ္ဇာစရဏတံပန်နောဝိဇ္ဇာပညာလေးရလဲပါမယ်အလှလုပ်တဲ့ကောင်းတဲ့အကျင့်လေးလဲပါမယ်ဆိုတော့မှပြည့်စုံတယ်တဲ့ကုသိုလ်အပြည့်ရတယ်ဒါကြောင့်မလို့ကျွန်တော်ကဒီမှာရေးထားတာဩဒိသံစိတ်တွေပြန့်စကားပြောတာလေစကားပြောတာတော့စိတ်ပြန့်တာပဲရှိမလဲကျွန်တော်ကလူမှုရေးတာရေးတမီးရေးနိုင်ငံတကာအရေးဟာအကုန်ကျွန်တော်အဲ့မှာပြောကြတာဘုန်းကြီးတွေစွန့်စားနေတယ်ဘုန်းကြီးတွေစွန့်စားနေတာဆရာကျွန်တော်ကသူကသူစွန့်စားတာငါနဲ့မဆိုင်တော့ဘူးဆိုတော့ငါပြောချင်တယ်ပြောမယ်ဆိုတော့အဲ့ဒီခါမှာဆရာတော်တင်ကသူတို့မှာတိခါပုတ်ရှိတယ်282ခု188ခုမြောက်တိခါပုတ်ကကျွန်တော်နည်းနည်းမေ့နေလားမသိဘူးတကပလာတိခါပုတ်ဆိုဆရာတော်တင်တန်ဃာတော်တွေစွန့်စားရင်မြတ်စွာဘုရားတိုင်းနဲ့စကားမပြောအောင်စွန့်အောင်အာယုံပြုတာအမှတ်တရားနဲ့စားရတာတိခါတော်နံပါတ်188ဇာတ်ပြန်ကြည့်တော့သိကြကျွန်တော်ဒါသိကြပါတယ်ဒါ188ကဆရာတော်ဒီစွန့်ဆိုင်ရင်စကားမပြောအောင်ကိုကသွားပြီးတော့ဆရာတော်ကိုဆက်ပြီးတော့စကားပြောလို့ရင်သူ့ရဲ့ तू ကအဲ့ဒီမှာဒီတိတ်ခါပုံနဲ့ तू ကညီအောင်နေနေလို့အခါမှာကိုကစကားသွားပြောလိုက်လို့မိမိကြောင့်ဒီဆရာတော်ဟာတိတ်ခါတော်ကျိုးသွားပြီဆိုရင်ကိုကအကုသိုလ်တွေရပါတာကိုကကိုယ်တို့လိုချင်လို့အလှူလာလုပ်တယ်ဆရာတော်ကိုသွားပြီးတော့အရှင်ဘုရားအရှင်ဘုရားကြိတ်တာဒါလေးမဟုတ်လားတပြည့်တော့တမင်တက်တက်ချက်လာပါတယ်ဘုရားသွားပြီးတော့ဟိုလောက်လိုက်လို့ရှင်ဆရာတော်ကအာယုံပြတ်သွားရင်ဆရာတော်ရဲ့တိတ်ခါတော်ကိုကျိုးအောင်ကိုကလုပ်တဲ့အတွက်ကြောင့်မလို့အ
ကုသိုလ်ရတာမရတာကုသိုလ်ရတာတပိုင်းအကုသိုလ်ကပါသွားပြီအဲ့ဒါကိုကျွန်တော်ကသိအောင်လို့ကျွန်တော်ကလေ့လာနေတာအခုကျွန်တော်ကအလကားလေ့လာနေမှာအဲ့လိုမှမဟုတ်ဖဲနဲ့ဆရာတော်ကတော့သွားတော့မနှောက်ရှက်ဘူးကိုကကိုကုန်းကလို့ငါပြောစည်းကောင်းညင်းပေါင်းတို့အကြောင်းပြောနေတဲ့ခါဆရာတော်ကကြားရတာသူလည်းအာရုံပြတော့ကိုကလည်းသူ့ကိုအနှောက်ရှက်ပြီးတော့ကိုမှလည်းအကုသိုလ်တွေဖြစ်တယ်အဲ့ဒါလေးကိုထိန်းသိမ်းထိန်းလှုပ်လိုက်မယ်ဆိုရင်ကုသိုလ်တွေကအပြည့်ရတာပေါ့ဒါကိုကျွန်တော်ပြောတာအဲ့တော့ဥဋ္ဌစ္စံဆိုတာကဒီမှာစိတ်တွေပြန့်နေဆိုစိတ်တွေပြန့်တာကိုထပ်ပြီးတော့အိဗယ်ပြန့်မယ်ဆိုရင်စကားတွေပြောနေတာဥဋ္ဌစ္စံပေါ့စကားတွေပြောဆိုဟိုဟာပြောဒီဟာပြောဆိုစိတ်တွေမငြိမ်တဲ့အခါကျတော့အဲ့တော့တစ်ချိန်တည်းမှာကိုကကုသိုလ်လိုချင်လို့မြောင်းမြတိတရဏကိုလာပါတယ်ပြန်သွားတဲ့အခါမှာဆရာတော်တွေကိုဝိနည်းသိက္ခာပုဒ်ကျူးအောင်လဲလုပ်ခဲ့တယ်ကိုကိုယ်တိုင်ကိုယ်ကလည်းအကုသိုလ်တွေတပိဋ္ဌာန်နဲ့ပြန်ပြီးတယ်ကုသိုလ်လေးလာလို့တာတစ္ချတာပြန်သွားတော့တပိဋ္ဌာန်အကုသိုလ်ပါအဲ့ဒါအခါကျတော့ကျွန်တော်တို့လှူတဲ့ကုသိုလ်ဟာကုသိုလ်အပြည့်ရပါမလားဆိုတော့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကပြောပြတိတ်ကိုအရေးကြီးတာကြံတဲ့အချိန်မှာပြောပါဆရာတော်တွေစွန့်စားနေတဲ့အချိန်မှာအသာလေးနေကျန်ရယ်ဆွမ်းစားလို့ကြက်ပြောက်ခဲ့ရောက်ပျောက်သွားပြီဆိုတော့မှပြောနေကြိုက်တာအဲဒီတော့မှပြောပါတခါတည်းဒီလှူနေတဲ့အချိန်ဆရာရယ်ဆွမ်းစားနေတဲ့ချိန်မှာအသာလေးငင်းငင်းလေးနဲ့နေပြီးတော့ဆရာတော်တွေကိုကိုကလှူတဲ့အခါမှာဝိဇ္ဇာဉာဏ်ရောက်ဘယ်လိုလုပ်ဆိုတော့တွေ့တာလာတော့မှပြောတော့အခုစရဏတော့ပြီးသွားပြီစရဏဘာမှပြောကြမရှိဘူးမလေးလှူတဲ့တရာတရားပြောနေတယ်ဒီအကြောင်းမှကျွန်တော်ကြည့်ကြည့်နေတခါတည်းမခါတည်းဖွဲ့ဖွဲ့ရလှုပ်ရလှူလာကြတာစရဏတွေပြည့်စုံပြီးတော့အော်ဖြစ်မှဖြစ်လေငါတမမိတ်ဆွေတွေသူတို့ဒါခင်ဗျမသိချောင်ငါလည်းအစကျွန်တော်လည်းအဲ့ဒီမှာပါတာကျွန်တော်အခုပြောတော့ကိုရီသွေးပြောတယ်ဖြစ်မှာဆိုလို့ကျွန်တော်ကိုယ်တိုင်လည်းပဲအဲ့ဒါတွေကိုမသိဘူးအခုစာရီလေ့လာတော့သိတယ်ခင်ဗျဓမ္မမိတ်ဆွေတို့အဲ့ဒါကျွန်တော်ကဟိုဘယ်နည်းပေါ့မျှဝေတဲ့သဘောကုသိုလ်ရစေခြင်းနဲ့အဖြစ်တခြားသားလူရင်တခြားသားယူပါတပိဋ္ဌာဘိုးလူရင်တပိဋ္ဌာဘိုးကုသိုလ်တွေယူလိုက်ရင်ဘလောက်ကောင်းမလဲလို့ကျွန်တော်ကပြောတာလေစေနာနဲ့ပြောတာပါအပြစ်တင်တာမဟုတ်ကျွန်တော်ကိုယ်တိုင်လည်းပဲအရင်ကဒီတိုင်းပဲအဲ့တော့အခုကကိုကနည်းထင်းနည်းကိုကနေတဲ့အခါကျတော့ကိုယ်စကားလာပြောတဲ့လူဆိုရင်လည်းကိုကတိတ်ပြီးတော့ဟဲ့ပဲမပြောချင်တဲ့အခါကျတော့တွေးကြည့်တယ်လို့ပြောခံပြန်တယ်အဲ့တော့ခက်တယ်လူတွေနဲ့ပေါင်းရတာတော့ခက်တော့နတ်တွေနဲ့သွားပေါင်းမလို့ဖြစ်နေအဲ့တော့ဒါကိစ္စမရှိပါဘူးအဲ့တော့ကိုကနည်းနည်းစင်ကျင်နောက်ပိုင်းကျတော့ကိုကမိတ်ဆွေလည်းဩတဖြည်းဖြည်းတည်လာလို့ရှိရင်အဲ့တော့ကိုကဒါလေးတွေကိုကိုကဓမ္မမိတ်ဆွေလို့ပြောပြစွန်းတဲ့ဟောင်းင်းဖြစ်နေလို့ရှိရင်ကျွန်တော်တို့ကဟဲ့ခဏလေးတို့ဆရာလေးစွန်းစားနေပါညာပြီးတော့မှပြောကြပါအဲ့ဒါလို့ကျွန်တော်ပြောချင်တယ်ဒါကြောင့်မလို့ဆရာတော်တွေကိုလည်းတွားပြီးတော့ကသူတို့ကအာပတ်သိအောင်မလုပ်ပါနဲ့ကိုကကိုလည်းဝိဇ္ဇာဉာဏ်ဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတော့လေကျွန်တော်ပြောပြချင်တယ်ဝိဇ္ဇာဉာဏ်ဖြစ်တယ်ဆိုတာကလူနေတဲ့အချိန်ကမှကျွန်တော်တို့မှာလူပွဲဝိထုရှိတယ်အလှကံပုံကိုရှိတယ်လေဒီနှစ်ခုပဲအလှကံပုံကိုရှိတယ်အလှပေးတဲ့ပုံကိုရှိတယ်ဒီသုံးခုပဲအဲ့ဒါလေးကိုကျွန်တော်တို့ကအနိစ္စတော်ဒုက္ခတော်အနတ္တတော်ဝိပသန္တိတဲ့ဟောပစ္စဝကတိစင်ကျင်တယ်ဆိုတာဘာကိုစင်ကျင်လဲဆိုတော့ဩငါထူလိုက်တယ်ကိုအစားဝယ်တောက်ဝယ်ချိုးချင်းခဲဝယ်နဝကာမပစ္စည်းတွေကတကယ်တမ်းကျတော့ဒါဝိထုယုတ်တွေပဲယုတ်သဘောတရားတွေပဲအလှကံပုဂ္ဂိုလ်လည်းတကယ်တော့ယုတ်နဲ့နန်းနဲ့ဖွဲ့စည်းထားတဲ့အဖွဲ့အစည်းတစ်ခုပဲငါလည်းပဲယုတ်နဲ့နန်းနဲ့ဖွဲ့စည်းထားတဲ့တစ်ခုပဲတော့တကယ်တမ်းကျတော့လောကကြီးမှာနန်းနဲ့ယုတ်တွေပဲဦးစီးပြီးတော့နန်းကတခါတခါယုတ်ကိုဦးစီးတယ်ယုတ်ကနန်းကိုဦးစီးတယ်အဲ့တော့ဒါတွေကယုတ်တွေနန်းတွေပဲဆိုတော့နှလုံးသွင်းတယ်အဲ့တော့ငါလှူတဲ့ပုံမှာမူဒီတော့အမလေးငါလှူလိုက်တဲ့ငါဟင်းဟာသူများတကဟင်းနဲ့ကောင်းပါလားဆိုစိတ်ကိုမဝင်ရဘူးတားထားတယ်သူများတကလည်းပဲနောက်ကြပြီးမှရောက်လာတယ်ကိုကစောစီးပကံနေရာလေးယူပြီးဆရာနောက်ကြတဲ့လူကသူကနောက်ကြတဲ့သူကလည်းစားစီခြင်းနဲ့ခဲသူကသူများတကပကံဘေးချပြီးတော့သူဟာရင်ထဲ့တယ်အဲ့တော့ဒေါသတွေထွက်တယ်အဲ့ဒါလေးလည်းကိုကပြီးခံရတယ်ဒီလိုပုံကိုယ်ရင်းတော့တွေ့မှာပဲတွေ့တယ်တခါတလေကျတယ်ကိုကနောက်ကြပြီးရောက်လာတယ်ဆရာတော်တွေစွန့်စားကန်ပြီးပြီးနေပြီးကိုလှူတဲ့ကိုအလှလေးကိုလည်းစားစီခြင်းတော့ဆရာတော်တွေစားခြင်းနာမဆိုင်တာအသာထားပြန်နေဟာဆရာတော်တွေပကံနဲ့တပိတ်နေတဲ့ခင်းကြီးပေါက်ဆက်အဲ့ဒါကုသိုလ်ရမယ်ထင်လို့လားမရဘူးသူတို့စိတ်ထဲမှာကသူကတော်ပြီလို့စိတ်ပိုင်းဖြားတဲ့ခါမှာကိုယ်သွားလို့တဲ့ခါကျတော့သူတို့မှအဲ့ဒါအာဘတ်တင်တယ်အဲ့တော့အဲ့လိုလည်းမလုပ်ရဘူးအဲ့တော့ကျွန်တော်တို့ကလူမှုရေးအရာတွေရိုင်းနေဒီလိုဟာလေးတွေလေ့လာထားတဲ့ခါကျတော့ဩငါ့ရဲ့အပြုမှုတွေကဟဲ့လားအကျိုးရှိရလားအဲ့တော့ဒီလိုကျွန်တော်တို့ကအလှပေးပုဂ္ဂိုလ်အလှကံပုဂ္ဂိုလ်ဝိထုပစ္စည်းတွေကယုတ်တင်နိုင်နေပဲတကယ်တော့ငါကဒါတွေကိုနောက်ဘဝကျရင်
ဟာနတ်ဒီရောဘာလို့ဒါတွေကိုငါသွားပြီးတော့သာယာနေမယ်အတ္တတိတိပြိနေနေအဲ့ဒါဆိုရင်ကမှားတာပဲငါအခုထူတဲ့ဟာဒီနိဗ္ဗာန်တ္တပစ္စယဟောတုနိဗ္ဗာန်ကိုအထောက်ပံ့ပြည့်တဲ့ပစ္စည်းဖြစ်ပါစေဆိုစိတ်ကလေးကိုအာယုံပြူပြီးတော့ဆရာတော်တွေစူးစမ်းနေတဲ့ခါမှာကိုကဩသူတို့ခင်ဗျားပါဒီလိုငါထူလိုက်တဲ့ဟာကိုသူတို့ဖုံးပေးပြီးတော့သူတို့မှတရားဘာဝနာနဲ့အားထုတ်နိုင်မယ်ဆိုတော့ငါဒီဖရာယဟန္တာတို့ပြုသင့်ပြုထိုက်သောဒါနပံမျိုးငါဒီနေ့ငါနိုင်တယ်လို့ခင်ငါလုံးလိုက်ရပါလားဆိုတဲ့ကြည်နူးမှုကိုယူရတာအဲ့ဒီကြည်နူးမှုကိုယူတော့မှကုသိုလ်ကဝိဇ္ဇာဆိုတာပါလာတာကျွန်တော်ကလှူပြီးလို့ရှင်ငါနောက်ဘွားကြရင်ဟာလာငါချမ်းသာရမယ်နတ်ဖြစ်ရမယ်ပါအဲ့ဒါတွေသွားဝင်လို့ရှင်လဲအဲ့ဒါဥဒ္ဒစ္စာပဲလေစိတ်တွေပြန့်နေဆိုတာအဲ့ဒါလိုပြန့်နှံ့ဖို့ကကိုကစကားတွေပြောနေမယ်ဆိုရင်ပို့ပြီးတော့ဆိုးတာပေါ့ဒါကြောင့်မလို့ကျွန်တော်ကအဲ့ဒီဆရာတော်တွေစွန့်စားနေတဲ့ဟဲ့ဒီအချိန်လေးကိုတော့နှုတ်ကလေးကိုပိတ်ပြီးတော့ထားပါတိုးတိုးတိတ်တိတ်ကလေးနေပါဆရာတော်တွေစွန့်စားနေလေကိုကကြည့်ဘယ်ဆရာတော်ကတော့ဘယ်လိုအမှုရအဲခုနကကိုကြည့်တယ်ဆရာတော်ဘယ်ဆရာတော်အပြင်ဘယ်လိုကိုကခံမှန်းတာရတယ်ဒါကိုကစာရင်းသင်ထားတဲ့ခါကျတော့အဲ့ဒီလိုလေးလောက်ရတယ်ပြီးတော့မှဆရာတော်တွေကိုခန်းကိုပြန်ကြွပါတဲ့ခါစကားပြောရင်ပြောပါ no problem အဲ့ဒါကဒီလိုဒါလေးကိုကျွန်တော်အဲ့တော့ကျွန်တော်ရှင်းပါကြလို့ရှိရင်လည်းပဲဒါလေးကိုစောင့်ကြည့်ရမယ်လေအဲ့ဒီဟာလေးကိုဘောပြောက်သွားပြီဆိုရင်အဲ့ဒီဟာလေးကိုသဘောပေါက်သွားပြီဆိုလို့ရှိရင်လေအခုအဘိဓမ္မာသင်္နှံတက်တာဟဲ့လားလေးတခုတည်းနဲ့တန်သွားပြီယုံကြည်ညိုမယုံကြည်နေအရန်တန်သွားပြီတစ်သက်လုံးထိအောင်တန်သွားမှာအခုအဘိဓမ္မာတွေသင်တဲ့ဒီစာရီနံပါတ်2ဟာရှုပ်ပွား25 27 68ဟောအဲ့ဒါတွေကလေအကယ်တမ်းပြောရရှင်ဒါ theory တွေဘာမှအသုံးမချဘူးအခုတလောက်ကလေးကိုတီးွားလို့ငါအဘိဓမ္မာသင်္နန်းလာတက်တယ်ငါဒီနေ့ကစပြီးတော့ငါအလူတနတ်လွတ်တဲ့ခါမှာဥပုသ္တေဆောင်းတဲ့ခါမှာဘာညာငါတော့အဲ့ဒီအချိန်လေးမှာတော့ငါစီကလေးညင်ညင်လေးထားပြီးတော့ဥဒ္ဒစ္စာစိတ်တွေမပြအောင်ငါနေမယ်စကားမပြောဘူးဆိုလို့ရှိရင်အဘိဓမ္မာသင်္နန်းတက်ရကျိုးနတ်သွားပြီတဲ့ဒါလေးကိုကျွန်တော်ပြတ်အဲ့ဒါကြောင့်ကျွန်တော်တခုပဲအခုသတိရလို့ပြောချင်တာဓမ္မမိတ်ဆွေတို့သတိထားမိလားမသိဘူးကျွန်တော်တို့ဒီမှာစာရေးွားတော့လေဒါဘုဒ္ဓတာလေးပါဒါပြင်ကျွန်တော်ပြီးလို့ရပြီအာဟိယယဒါနံဒါနံသီလံတမာတိရည်သွာတမာတိကိုကျွန်တော်စလုံးရေးထားတာလေဒါတွင်းနဲ့နောက်တစ်ခုရှိသေးတယ်တမာတိအဲ့ဒါလေးပြောပြချက်ဘုဒ္ဓတာတမာတိတဲ့ကျွန်တော်တို့အမှတ်တမဲနဲ့ဖတ်သွားတော့မှားမှန်းမသိဘူးမှားမှမှားဘူးလားအမှန်သမာဓိနဲ့သမာဓိနဲ့ဒါတွေးနဲ့တောက်ချွန်เนาะဒါဓာတ်တွေးတောက်ချန်ဒီသမာဓိက concentration လေစိတ်ကြီးတည်ငြိမ်နေတာဒီသမာဓိကစောက်တည်တာဟောစောက်တည်တယ်တဲ့အဲ့ဒါလေးတောင်းဆိုတတိထားမှာပါဠိစကားလုံးလေးတွေကလေဒါကသမာဓိဆိုတာကဟိုကျွန်တော်ဘောစိတ်ကတည်ငြိမ်မှုကိုပြောတာဒါကြောင့်မလို့ကျွန်တော်ငါးပါးသီလယူရင်လေပါဏာတိပါတာဝေရမဏိတိခာပဒံသမာဓိယာမိဒါနဲ့ရေးရတယ်ဒါနဲ့သွားမရေးရဘူးဆံမွေးသွားပြီကျွန်တော်မသိဘူးသမာဓိဆိုအာဒိဏဒါနာဝေရမဏိတိခာပဒံသမာဓိယာမိဒါနဲ့သွားရေးလိုက်ဆောဆောလို့ပဲသွားပြီစောက်တည်တယ်လေသူများတကပစ္စည်းကိုမယူပါဘူးသူများတကအတက်ကိုမတတ်ပါဘူးဆိုတော့ဒီတိခာပုဂ္ဂိုလ်စောက်တည်ပါတယ်ဆိုတော့ဒါတွင်းနဲ့ဒီရတယ်ဒါနံတိလံသမာဓိရှိသွားတယ်ဒီဒါနတွေကိစ္စတွေပေးလှူပြီးတာကိုလည်းစောက်တည်တယ်ဒါနအလုပ်ကိုလည်းစောက်တည်တယ်သီလအလုပ်ကိုလည်းစောက်တည်ဒီသီလသမားကြီးကဥပဒရာဥပဒရာဆိုတာဥပုပ်ဆောင်တာသီလသမားကြီးဆိုအိမ်မှာ၅ပါးသီလကိုယ့်အကူသီလတွေယူတာဟုတ်တာသီလသမားကြီးရှိတာဒါတွင်းနဲ့လေအဲ့ဒါလေးသတိထားပါတဲ့ဒါတွင်းနဲ့တောက်ချက်နေလို့အဲဒါဒါကဘုဟုတ္တတာလေးပါအဲ့တော့ကျွန်တော်အာရမဏနဲ့ပတ်သက်လို့ကျွန်တော်ပြီးသွားပြီဝိထုကြတော့အာဘာမှမဟုတ်ဘူးဝိထုစာဟာတရားဝိထုအကြောင်းလေးကိုပြောမှာအဲ့ဒါသူကတော့လည်းစိတ်ဝင်စားဖို့ကောင်းတယ်အဲ့ဒါဆိုတော့ကျွန်တော်ကနောက်ပါကျွန်တော်တို့ဆုံးကပ်ပြီးတဲ့အခါမှာဒီဝိထုကပြင်းတဲ့လောက်ဖြစ်သွားတော့ကျွန်တော်ပကင်းကပြီးသွားပြီပကင်းပြီးပြီဆိုတော့စိတ်စေတသိက်ပကင်းပြီးပြီဆိုတော့ဓမ္မမိတ်ဆွေတို့တကယ်တမ်းစာမွဲဖြေမယ်ဆိုရင်အေးစိတ်အောင်တယ်ကျွန်တော်ပြောရဲအခုကျွန်တော်တို့ပြောရတဲ့သင်တန်းမှာလေကျွန်တော်ကအခုသင်နေတာကဟိုပါလေအဘိဓမ္မထသင်္ကဟအဘိဓမ္မထသင်္ကဟလက်တန်းကထာတဲ့နောက်တစ်ခုကရှိသေးတယ်အဘိဓမ္မထဝိပါဝဏီတဲ့ဒါအဘိဓမ္မကိုအကျယ်ချက်တာအခုကျွန်တော်တို့ကအဘိဓမ္မရသင်္ကဟကိုသင်တော်ညာလဲပဲအ
ဲဒီအဘိဓမ္မာထဝိပါဝဏီလည်းပါသွားပြီအခုကျွန်တော်ဒီမှာသင်နေတဲ့ apply တွေအဲ့ဒီ chat တွေလင်္ကာတွေဆိုတာကအဲ့ဒီအဘိဓမ္မာသင်ရိုးစာအုပ်မှာဘာမှမရှိဘူးဒါတွေကကျွန်တော်ထွင်ထက်ပြီးတော့ဓမ္မမိတ်ဆွေတို့ကျွန်တော်လေ့လာပြီးတဲ့ဟာရပါစေဆိုတဲ့စိတ်နဲ့အဲ့ဒီအဘိဓမ္မာသင်္ကဟတွေမဟုတ်အဘိဓမ္မာဝိပါဝဏီပါပါတယ်တကယ်လို့များတယ်ဓမ္မမိတ်ဆွေတို့ဂုံတုတ္တမှာတခါတည်းတန်းပြင်ရတယ် more than enough အရေးကြီးတာကိုကဝရိယလေးထုတ်ပြီးတော့စာကျက်ဖို့ပဲလို့စာမကျက်ဖဲနဲ့တော့သွားပြင်တော့ကြာမှာပေါ့ဒါကိစ္စမရှိပါဘူးကျွန်တော်ပြောပြချင်တာအခုကျွန်တော်တို့သင်နေတာဘာလို့နှေးနေလဲဆိုတော့ January 9ရက်နေ့စတင်တာဒီနေ့ထိက3ခုပဲပြီးနေတာအဲ့ဒီဟာတွေပါကျွန်တော်ကထည့်ပြီးတော့အပေါ်တွေပါကျွန်တော်ထည့်ပြီးတော့ပြောလို့ဒီလောက်ကြာသွားတာဒါပေမဲ့လို့ဒီလိုသင်လဲတဲ့အခါကျတော့တခါတည်းအဘိဓမ္မာအကျဉ်းကိုဟလာသူရဲ့နည်းနည်းအကျေကိုဝိသုဒ္ဓိမတ်ကြောင့်အကုန်လုံးပါသွားတော့တစ်ချက်ခုတ်၃ချက်ပြန်ကျွန်တော်ကသင်ပေးတာလေအဲ့တော့အဲ့ဒီဟာကတကယ်တမ်းကြာလို့ရှိရင်ဓမ္မမိတ်ဆိုဆောင်ဝဲဖြစ်မယ်ဆိုဖြေလို့တော့ရပါတယ်အဲ့တော့ကိစ္စမရှိဘူးမေ့သွားတာလေနဲ့ပတ်သက်လို့ဒီဝိထုပိုင်းပြည့်တဲ့အခါကျရင်စိတ်တွေစေတသိက်တွေဟိုပကိန်းတွေကို15မိနစ်အတွင်းမှာ revision ပြန်တဲ့နည်းလေးတွေလာအောင်မှာအဲ့ဒါလေးတွေပေးပြီးတဲ့အခါကျတော့ကျွန်တော်ဒီလိုပဲစာအုပ်တွေထုတ်အောင်မယ်စာအုပ်တွေထုတ်လို့ရှိရင်ပေးမှာအဲ့တော့အားတဲ့အခါကြလို့ရှင်လည်းပဲဟိုပြင်းတဲ့အခါကျကျွန်တော်တို့ sound clean လို့စေထုတ်ပြီးတော့အဲဒီ DVD DVD တစ်စေးနားထောင်မယ်ဆိုရင်ပြန် revision ရတာပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ဒီလောက်ပဲရလိုက်မယ်နောက်ပတ်ကျန်ကျွန်တော်တို့တစ်ချက်ထိုးမှာပဲစပါမယ်ဒါမှမဟုတ်ကျွန်တော်စူပေါင်းဆွတ်ကတ်မယ်စူပေါင်းဆွတ်ကတ်တော့ပြီးခဲ့တဲ့အပတ်ကလို့ပဲကျွန်တော်စီကန်းတကြလေးပဲဟိုတစ်ခါကတ်တုံးကကျွန်တော်တို့အမျိုးသားတွေကဆရာတော်တွေကိုစွန်ဟင်းကိုကတ်တယ်အမျိုးသမီးတွေကနည်းအချိုပွဲကိုကတ်ဒီကကြတော့မြန်မြန်တက်တာဖြစ်အောင်ကျွန်တော်အကြံပြုချင်တာကတော့အမျိုးသမီးတွေကဆရာတော်တွေကိုစွန်ဟင်းကိုကပ်ပါကျွန်တော်အမျိုးသားတွေကအချိုပဲကပ်ပါမယ်မြန်မြန်တက်တာလေအဲ့လိုလုပ်လိုက်မယ်ဆိုလို့ရှိရင်နောက်ပြီးတော့မေတ္တာရခံရတာဆရာတော်ကြီးတွေကျွန်တော်တို့ဘေးမှာတင်တဲ့တော့တို့ကတိတ်အထင်ကြီးတာတော့တိတ်အထင်ကြီးတော့ကျွန်တော်အဲ့မှာစကားတွေနင်းပြောမယ်ဆိုလို့ရှိရင်တော့ဓမ္မမိတ်ဆိုလည်းမကောင်းဘူးကျွန်တော်လည်းမကောင်းဘူးမျက်နှာတွေပြက်မယ်အဲ့တော့အတတ်နိုင်ဆုံးဖြစ်မယ်အဲ့ဒီနေ့ကြလို့ရှိရင်လေဟိုပလာစတာလေးတွေပိတ်လာကြတာဆာဆာဝေကလေးမင်းရောက်ထိုင်မကောင်းလားဆရာတော်များစုံဖုံးပေးစေစိတ်စိတ်နေတာအဲ့ဒါကတော့ကောင်းတာပေါ့အဲ့ဒါစလုံးတွေ့နေတယ်ဘယ်သူမဆိုလာမယ်ရှင်အဲ့ဒါလေဘယ်သူမှမပြောရဘူးလို့သိရတာပေါ့ဟုတ်တယ်အဲ့ဒါကတော့ဘသူဆိုအတွက်အကျိုးရှိပါတယ်အဲ့ဒါလေးအဲ့ဒါနိုင်ငံမှာကတ်ထားဟုတ်ဟုတ်အဲ့တော့ကျွန်တော်ကလည်းဖြစ်နိုင်လို့ရှိရင်တော့ကိုယ့်အကိုထိမ့်မိအောင်လို့လေတိတ်ပလေးတွေလိုရမယ်အိတ်တက်ထဲတော့တရားနဲ့တော့မျက်စာပြစ်လိုက်လို့ရှိရင်ကာယဝိညာဉ်ပေါ့လို့မျက်စာပြစ်လိုက်ပြီဆိုရင်အဲ့တော့တိတ်ပလေးတွေဘတ်ဆိုကတ်လို့အဲ့ဒါဆိုလို့ရှိရင်အပေါ်ထဲကအပေါ်ထဲကအဲ့ဒါဆိုရင်စိုးဘာလို့မကောင်းတာဆောင်းတာနေကန်ထုတ်ဝင်တက်ဖို့ချိန်ဆိုင်လိုက်တာကြောင့်လိုက်လို့ဗျာဆွန်းလိုက်လို့ပါလိုက်လို့ဟောအဲ့ဒါဟုတ်တယ်ဆရာတော်ကြီးစွန်းစားနေတဲ့အခါမှာသူတို့စွန်းလိုကောင်းလိုမဲဟာချင်းဟင်းဟာအရေးဟာမရှိတော့အဲ့လိုမျိုးတွေမေးတာကိစ္စမရှိဘူးဒါတက်တက်ဆိုခဲ့လေအဲ့ဘာမှမဝင်အတင်းတော်တော်ထဲ့တာမျိုးတို့နောက်ပြီးတော့ကဟိုဆရာတော်တွေသွားပြီးတော့အလာပါတလာပါစကားပြောမျိုးကမလုပ်ပါဘူးလေလုပ်လိုက်လို့ရှင်ကျွန်တော်သူတို့ဟိုအပတ်ချိုးရရောက်လို့ဒါကိုပြောတာပါနော်ဆရာတော်ကကျေလို့ဒီလာပါ냐မေးလို့ရတယ်။ရတာပေါ့။အဲ့ဒါဆရာတော်ဗာမားလို့ရှိပါသေးတယ်။ဆွန်းလို့ပါသလား၊ဟင်းလို့ပါသလား၊ရင်းနှီးချမ်းလို့ပါသလား။ဒါကတော့မေးတာ။ဘာမှပြသလား။ဒီမှာကျွန်မပြောတာအဲ့ဒါတကယ်အတိအပြုပါပြ။အဲ့တော့ဆရာတော်လက်တီးတာပေါ့။ကျွန်မတို့စိတ်စိတ်ညီညီဆက်ပါကြအောင်လို့ဆက်။မတိတာဆရာတော်ကြီးကကျွန်တော်သတိထားမိနေတယ်။ဟိုဆရာတွေကျွန်တော်တို့ပြ3ခါရှိပြီနော်။ဟုတ်ကဲ့။ဘုန်းကြီးတွေဆိုစွန်းစားနေစကားတွေကမှလည်းစကားတိတ်ပြောကြတာပဲတဲ့။ဩအဲ့လိုပြောကျွန်တော်3ခါရှိပြီမှတ်ထားတာ။အဲ့တော့ကျွန်တော်တို့ကဒီတစ်ခါကျတော့ကျွန်တော်ကနာမည်ပုံပြက်သွားမယ်။ဟာအဘိဓမ္မာသင်တန်းတွေတက်ထားတဲ့လူတွေကလည်းပြောလိုက်တဲ့စကားတော့ဆိုရင်တော့သွားပြီ။အဲ့ဒါကျွန်တော်တို့ဆိုတော့အဲ့ဒါလေးကိုကျွန်တော်မေတ္တာရက်ခံတာပါ။အဲ့ဒီနေ့ကြောင့်လို့ရှင်တော့နည်းနည်းညီညီတက်တက်ကလေးနဲ့နေကြပါလို့ပြောတာလေ။အဲ့တော့ကျွန်တော်တို့ဟောကျွန်တော်တို့ဟောဆူတောင်းလေးကဲကျွန်တော်တို့ဆူတောင်းလေးစကြပြီးတော့တင်နန်းလေးဆုံးကြတော့ပေါ့နော်ဘုရားရှင်ကိုရောမြတ်အဟောကြားတော်မူသောအဘိဓမ္မာထသင်္ဃဟကျမ်းကိုလေ့လာရခြင်းသင်ကြားပို့ချရာခြင်းစသောကုသိုလ်စေတနာတို့ဖြင့်၎င်းအစာအာဟာရပြည့်ရခြင်းဟုသောဌာနကုသိုလ်စေတနာတို့ဖြင့်၎င်းဒီလိုလည်းပြည့်စုံသောဘုရားဝိသကုသိုလ်စေနာတို့ဒီ၎င်းအကျွန်ုပ်တို့အားရှင်လေးရာဘုဒ္ဓိဘောဝါ၌၌ဉာဏ်ပညာထမြက်သောဘုဟုများဖြစ်အောင်အထ
ထောက်ပံ့ဖြစ်ပါစေတည်းထိုပြင်တဝါမြစ်စီမဘွားဆုံး၌ပရိသတ်မိဂါညာလေးပါးနှင့်ပြည့်စုံသောအရဟံမေရဟံကိုညာအားကြီးစွာသောထောက်ပံ့သည်ထာဝရစေတည်းယနေ့ဒုရယာသောကုသိုလ်ဘဝကကိုမိပါဆရာတမန်များနှင့်တော်သုံးဆက်ဘုံတွင်၌ရှိကြကုန်သောလူနာပြမသတ္တဝါအပေါင်းတို့အားအမြတ်ပြေလီပါကုန်၏အာလုံးစကြသည်များအညာအညာအညာယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလောကသာသာသမ ्या အမြအမြအမြရောမူကြပါကုန်လောသာဓုသာဓုသာဓုအာလောကသာသာသမ ्या အမြအမြအမြရောမူကြပါကုန်လောသာဓုသာဓုသာဓုဘုရားသာသနာစိရာဒိတ်တုဘုရားသာသနာစိရာဒိတ်တုဘုရားသာသနာစိရာဒိတ်တုသာဓုသာဓုသာဓုဓမ္မမေရှေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေ။ဆရာလေးဆရာမဖြစ်ပါစေ။ဆရာတို့ဒါဆက်ကောင်းလိုက်မယ်နော်။ဟုတ်ကဲ့။ဆက်ကောင်း